ရန်ကုန်မြို့မောကုတ်ဝိပဿနာတရားစင်တဲ့ဆောင်ငန်းစဉ်ပြန်ပွားရေးဖော်ကြောင်းရှင်းတာ၁၆ရက်၈လ၂၀၂၀ခုနှစ်နေနေ၉နာရီချိန်တွင်ကမ္မထာနာစီရစီရတော်ဥညံတော်ပါတာရှင်သူမြတ်ဟောကြားဆုံးမတော်မူသောပရိစ္ဆာသမုပ္ပါတင်တန်းတရားတော် ဣဇာမောပါဒနာတရားမပြမီတရားပိုင်ရှင်ဖြစ်တော်မူတဲ့ဒုံသောကသစ္စာတပင်ညုံမြတ်စွာဘုရားရှင်ကြီးကိုနမောတတ္တဒုံတိဖြစ်စေခိုးဟုသောကတော်ကြပါသူ။နမောတတ္တဘဂဝါတော်အရဟတော်သမ္မာသမ္ဗုဒ္ဓတ္တ။နမောတတ္တဘဂဝါတော် အရဟတောသမ္မာသမ္ဗုဒ္ဓတ္တ။နမောတတ္တဘဂဝါတော်အရဟတောသမ္မာသမ္ဗုဒ္ဓတ္တ။ကဲခုနကဘုံညာတိသင်္ခါရတစ္ဆာမသိပဲနဲ့တဲ့ သစ္စာမသိတဲ့လူကတော့ခန္ဓာလူကျင်တာပဲเนาะခန္ဓာရချင်တာပေါ့အဲဒီသစ္စာမသိရင်ခန္ဓာကြီးပဲရမှာပဲဘာလို့လဲဆိုတော့နိဗ္ဗာန်ကိုသူသိမှမသိတာဟုတ်အဲကြောင့်သစ္စာမသိပဲနဲ့ဘုံညာတိသင်္ခါရလုတ်တယ်တဲ့နောက်ထပ်ဘဝအတိတ်ကိုဖြစ်စေတတ်တဲ့ကံပေါ့ဗျာဒါလူကြီးမဖြစ်ပါတော့เนาะနောက်ထပ်ဘဝအတိတ်ကိုဖြစ်စေလူဖြစ်စေတတ်တဲ့ကံ နာပြည့်စည်တဲ့ကံကိုလှုပ်တယ်ပေါ့။နိဗ္ဗာန်ရမယ့်ကံကြတော့မလှုပ်ဘူးပေါ့။ဒီလိုပဲပြောအောင်ဟုတ်မလား။ခန္ဓာသတိဉာဏ်လို့လှူပါလေ။ခန္ဓာသတိဉာဏ်လို့ပြီးပါလေကံပါလေ။ဒီလိုမလှုပ်ဘူးပေါ့ဗျာ။ဟုတ်မလား။အဲ့ဒါခန္ဓာသတိဉာဏ်နဲ့စိတ်မပိုင်ရင်တော့သူ့ဘာသူဖြစ်မှာပဲ။ကုသိုလ်ကလည်းလူချမ်းသာနတ်ချမ်းသာကျွေးမှာပဲ။ အကုသိုလ်ကလည်းအပယ်လေးပါးကျူပြီးမှာပဲဟုတ်တယ်မလားအဲတော့ကံကဏကကံဟုတ်ဗျဖြစ်စေတတ်တဲ့ကံလို့ဖြစ်မှာပဲပေါ့ဟုတ်တယ်မလားဒါအဲကြောင့်မလို့နောက်ကျဘဝအတိတ်ကိုဖြစ်စေတတ်တဲ့ကံนี่လို့ရင်ဖြစ်မယ်ဘဝတွေချုပ်ချင်တယ်မဖြစ်ချင်တော့ဘူးဆိုတဲ့ညာအုပ်ချုပ်ပြီးလို့ရင်တော့ပုံညာအပိသင်္ခါရမဖြစ်တော့ပုံညာမေတ္တာဖြစ်မယ်ကံပေါ်မှာညာရှင်းတာပေါ့ဗျာဟုတ်တယ်မလား အဲ့ဒါကိုတပည့်တော်တို့သိဉာဏ်နဲ့စာသကားပြောရင်တော့သောမနတ္တသာကေတံညာနတ္တံပယုတ်္တအတ္တင်္ဂါရိကမေကံသတ္တင်္ဂါရိကမေကံဥပ္ပခာသာကေတံညာနတ္တံပယုတ်္တအတ္တင်္ဂါရိကမေကံအရှိချက်ပေါ်ညာနတ္တံပြုတ်စိတ်လေးဟုတ်ပေါ့နော်အတ္တင်္ဂါရိကဆိုတာသူများမတိုက်တွန်းဘဲနဲ့ကိုယ့်ကိုလှူတာပေါ့ဝမ်းမြောက်ဝမ်းသာနဲ့ညာရှင်ပြီးတော့ခန္ဓာမလို့ခြင်းနဲ့ညာနဲ့လှူတာနော် နောက်တစ်ခုကြတော့ဥပ္ပခါသကတံနဲ့ခတ္တိတိပေါ့ဗျာဝမ်းမြောက်ဝမ်းသာတော့မရှိဘူးခမ်းမှန်မှန်ခတ္တိတိနဲ့ဥပ္ပခါပေါ့ဒါကြတော့ဥပ္ပခါဝေဒနာနဲ့ရှင်ပြီးတော့ဉာဏ်ရှင်ပြီးတော့သူများတိုက်တွန်းလို့ဖြစ်စေမတိုက်တွန်းလို့ဖြစ်စေသူများတိုက်တွန်းတာကပါလေသတ္တခါရိကသူများမတိုက်တွန်းမဲ့ကိုယ်ကလူလားအတ္တခါရိကပေါ့ဗျာဟုတ်တယ်မလားအဲ့ဒါလူကြညာနာတံပြုစိတ်ကလေးခုရှိတယ်မလားဝမ်
ဒီကြာခုနှစ်တန်းနဲ့ရံပြီးတော့ဟိုမိမှုတောင်းချေရင်းမှလာတာဒါကြောင့်မလို့ညာချေလည်းမှ30ဘုံမှာလို့ကံချေလည်းရင်တော့30ဘုံမှာလည်းမပေါ့ဗျာနော်အဲဒါမလို့အဘုံညာပြီးသင်္ခါရကုသိုလ်မဟုတ်တဲ့အကုသိုလ်ပေါ့အပြိနောက်ထပ်တပံနိဗ္ဗာန်ဖြစ်စေတတ်တဲ့ကံဒီတိုင်းကထားလိုက်ရင်အကုသိုလ်လုံးများတဲ့တပ်အပြိကြမှာပဲသူပြောလို့အရေးတိရစ္ဆာန်ပြည့်တာအပြိဘုံဖြစ်စေတတ်တာဟုတ်အမဲကံအမဲ
ထားရကသူကဇတ်ထုတ်ဒီပိုင်းလာမှောင်မဲပြီးတော့ဆက်စီးတယ်လဲပြီးတော့လာတွေ့တာပဲဆိုတော့မျိုးတော်ကြီးမှနေအောင်လာရောင်တွေကိုမတွေ့ရဘူးတဲ့သူကမမြင်ရဘူးမှောင်ထဲမှာတိစိတ်ပြီးတော့နေတာနော်ဒီပင်ပေါ်ဒီမှာနေကြတယ်ပေါ်ပြန်ဒီပင်ပေါ်ဒီကဆရာအဲ့ဒီပင်တွေကတခါလေရုပ်ကြတယ်ဆိုသေးတာသေပြန်ဖြစ်တာပဲ။ဒါနဲ့အသူတကယ်ဒီအသူတကယ်ပြန်ဖြစ်တယ်လူဒီလူဖြစ်တရားမျိုးလို့ဟောရမလို့ဖြစ်တယ်။အသူတကယ်လူဖြစ်ဟောရမလို့ဟုတ်တယ်မလား။လူပဲလေအသူတကယ်ဖြစ်ဖို့သိမလဲပါဘူး။အရေးတရေးဆံပြေးကြတော့ဖြစ်တယ်ပေါ့နော်။ခဲဒါမင်းဒီအကုသိုလ်လုပ်တဲ့အတွက်ကြောင့်နော်ဒီမှာငရေအခုဆိုတော့ဘယ်လိုတောင်းတာမလဲဘယ်လိုမှတော့မတောင်းတာဘယ်လိုမှလည်းမဖြစ်ချင်းဒါပြန်လှုပ်တော့အခုဆိုလှုပ်ပြီးလှုပ်တော့ကဲဒေါသနဲ့သေမဲသွားပဲငရေကမရောက်ချင်းလဲကြောင်းပါပဲရောက်ချင်းလဲကြောင်းပါပဲလှုပ်ရင်တော့ကြောင်းပါပဲဒါပဲရှိတာပဲတောင်းတာမဟုတ်ပါဘူးငရေကတော့ဘယ်လိုတောင်းတာအရှင်မြတ်တို့သွားကြတာကရေဘူးသွားကြင်လားအရေးညမမင်းမဖြစ်ချင်းဘူးလားမင်းဖြစ်မယ်လေညမမင်းမလှုပ်ချင်းဘူးလားအဲ့ဒီတော့အရှင်ကလက်စားလို့မရဘူးနဲ့ဒီမှာဖြေရလက်စားလို့ရရင်သွားလို့ခင်လို့မှာဖြေရလို့ရနော်ခဲတိုင်းတော့ဒီအရုံးမှာဒေါသဥစီပြီးတော့ဒီလိုက်ဘာဖြစ်မလဲငရေဝိညာဉ်ငရေနာယုငရေသလာနာငရေဖတာငရေဝိညာဉ်ဖြစ်တယ်ကဲလူကလည်းဒေါသနဲ့မသိနိုင်ဘူးလားလူကလည်းသိပြီးတော့ငရေကြတယ်လူတွေသိပြီးငရေကြတာများတယ်ဟုတ်တယ်မလားကဲဒီဝကြတို့စေသမဏတို့သုဘဗုဒ္ဓရောက်ခမတို့ရောက်ခမတော်ဤမင်းကြီးတို့ဟုတ်တယ်မလားကဲငရေမရမကြကြဘူးလားနောက်ပြီးတော့နန္ဒီရအကြောင်းတကားရဲ့တက္ကမရေဝတီတို့ကဲငရေမရောက်ဘူးလားရောက်ကြလားလူရတဲ့ငရေရောက်တာဒါအဘုံညာပြီးသင်္ခါရအကြောင်းဟောဒီမှာလူခန္ဓာအဲတော့အဝိဇ္ဇာပြေဆရာအဘုံညာပိသင်္ခါရအဘုံညာပိသင်္ခါရပြည့်စရာလူခန္ဓာနဲ့ဖြတ်ဆိုသေးလိုက်ကောဒေလိုက်ငရေဝိညာဉ်နဲ့ယုသလနဲ့ဖဒဝေနာခန္ဓာ၅ပါးဖြစ်ပေါ်လာ၏သူကြတော့ငရေခန္ဓာလည်းအမေပဲရှိလားမရှိဘယ်တဲ့တဲ့ဘယ်ဇာတိတဲ့တဲ့အဲဩဘပတိကဘွားကလေးပဲငရေခန္ဓာနော်ဘွားကလေးဖြစ်တာပဲဩဘပတိကနဲ့ဥပပတိနည်းနည်းတော့ဖွဲ့ထားအောင်ကြာနော်အဲ့တော့သူကလည်းရေးတော့ရေးနေတာဥပပတ်ကြီးပဲရေးနေတာဘောပပတိကဆိုတာဘွားကလေးချက်ချင်းပြတာငရေခန္ဓာကြီးတရေကြီးတာမဟုတ်ဘူးနော်ကဲအဲ့ဒါငရေကြလူတွေလည်းကြတာဒိဋ္ဌာန်တွေလည်းကြကဲနတ်တွေရောဓမ္မဘုံကကြားနေတာဟုတ်တာလားဇမတ်ပြည်ကတော့ဒါလည်းမကြားနိုင်ဘူးနော်လူပြည်ခံလူပြည်ခံကတော့သိကြအဲ့ဒါမေတ္တာဝိရာကြီးဟုတ်ဗျာမေတ္တာတိုင်းနေတော့ဒါလည်းမကြနိုင်လေဒါလည်းကြနိုင်လေကံတူမှမရှိဘူးကျမပါသူပြပြအောင်မှအကုသို့ဖြစ်ပြီးတော့ပြန်ကြမယ်ခဲနတ်မြရာကြတာဆိုသူပြမနာသာကြီးဗျာသူပြမနာသာကြီးကနာရီတစ်ဖက်900နဲ့ပျော်စင်နဲ့ပျော်လိုက်တာအဲ့တော့ပင်လေကပစ်ပင်နဲ့နတ်ပန်းခေါ်တာမဟုတ်သူတို့သူတို့နတ်ပြမလည်းနတ်ပန်းရှိတာပေါ့ဗျာပင်လေကပစ်ပင်နဲ့ပြီးတော့မေးဘူးလေတခါကြောင်အရှင်ဘုရားပင်လေကသစ်ပင်ဆိုတော့နတ်ပြည်မှာပင်လေရှိတာဟာမဟုတ်ဘူးနတ်ပြည်ကပင်လေကသစ်ပန်သူကပင်လေကသစ်ပန်ခေါ်တာပင်လေရှိမလားရှိပါဘူးဒီကံလေးပါလို့တော့သူတို့ပြောဖို့သူတို့ဟောတာကံကြောင့်ဖြစ်တာတော့ရှိမှာပေါ့ကံမစားရုပ်ကြီးဟုတ်တယ်မလားပင်လေကြီးတော့ရှိမဟုတ်ပါဘူးဗျာလို့ပင်လေရှိရင်သင်္ဘောတွေပါလို့သွားရင်သွားနေဦးမှာတော့နော်ပင်လေကသစ်ပန်ပန်းနာမြတ်နတ်ပန်းပေါ့ကဲနတ်ပင်း900မိနစ်တစ်ခုနတ်ပင်း900ကောက်ပြီးပြီးတော့ငါလည်းပင်လာတော့သူကကလဆိုင်ကြီးနဲ့ပြပြဆိုင်နေမှာပေါ့ဗျာကြာနာနာနတ်ပင်းမှာကနတ်သားရှားတော့ပါဝါရှိတယ်ပေါ့ဗျာလူပင်းမှာတော့နတ်သားမရှားဘူးတခါလေးကပေါ်တော့ပါဝါမရှိဘူးဒကမနဲ့တခါဆိုရင်ဘရောက်ပွင့်တဲ့အချိန်ဒကမကအကိုကြီးဘရောက်ပန်းလေးသာချင်လို့ဆိုရင်ပဲမတက်ပြီးဘူးလားတက်ပြီးမလားရှင်မရတော့တက်ပြီးမလားမတက်ပြီးဘူးလားမတက်ပါနဲ့ခိုးပြီးတက်လို့မကောင်းပါဘူးဘယ်နဲ့တက်ပြီးမတော့ဘူးလောပြီဟုတ်ကဲ့ဟုတ်ကဲ့ဒီလိုနဲ့တက်မယ်ကိုရောတက်တယ်တဲ့တက်မယ်ကိုရောဒီလိုပါလားမရှိဘူးခိုးပြီးမတက်ကောင်းပဲငါလာမယ်ကုခိုင်းနေမယ်ကုဒီလိုပါဘောရှင်ရတော့ခိုးပြီးတက်လို့မချူပါဘူးဒီလိုပါ
လူပြည်မှာတော့တကားတရားဟိုမှာနတ်ပြည်မှာနတ်ပြည်နတ်သမီးတရားလားဘာမှရှိတယ်နတ်သားကြားတာတက်ပြီးတော့ဘိုင်းကုန်းနေအောင်တော့နတ်သမီးကတော့ပြီးတော့ဘိုင်းကုန်းရလိုက်ဇွန်လိုက်ဘိုင်းကုန်းရလိုက်ဆုပ်ပေးလိုက်ဒီဘက်မှာဘိုင်းနေဆုပ်ပေးရတယ်ဘာမှရှိတယ်တော့အရှင်ပြတော့နတ်သားဖြစ်တယ်ဆိုတော့မဆိုဘူးဒါနဲ့ကိုနာတိတော့ကြောက်ချင်ကောင်းတယ်နော်အလားနဲ့အဘောနဲ့သမီးရလည်းသချင်းလေးတွေဆိုပြီးတော့ပန်းနေလိုက်ခူးချတာပေါ့ဗျာ။အောက်ကလည်းပဲသချင်းလေးတွေဆိုပြီးတော့ကောက်တာပေါ့ဗျာ။အဲဒါအဘောကကုသိုလ်လားအကုသိုလ်လား။သချင်းဆိုနေတာလေ။ဒီဘောကိလေသာတွေဖြစ်ပြီးတော့သူပျော်ရွှင်နေကြတာပေါ့ဗျာ။အဲဒါမခွေးနဲ့ဖြတ်ဆိုအဘောနဲ့သမီးငါရကြောက်ပါ။သမီးရသေးတော့အလောင်းကျန်တာမှမဟုတ်တော့ဘူး။သူတို့ခန္ဓာကိုယ်ကနှုတ်တာပေါ့။ဒီဘက်ပြောင်းနိုင်ပြီလေခုဆိုမဟုတ်လည်းသူကြောက်သွားတာဟုတ်ပြီ။ဟုတ်တယ်မလား။အဲ့ဒါသူနှက်ပြမှာတော့ပေးရင်အလောင်းပြောက်တယ်။ယောက်ကျုံးမှာကျတော့ပေးရင်ငှက်ကြီးရချီပြီးတော့သမုဒ္ဒရာလည်းပြည်ပြီးတချို့စိတ်မရှိဘူးယောက်ကျုံးမှာ။ဒီတော့ကြောင်ကျုံးကတချို့စိတ်ပြည်ကြီးပါလားဗျာ။ဘုန်းကြီးပြန်ဘုန်းကြီးပြန်တော့မွေရွာကြည့်တယ်။ဟုတ်တယ်မလား။ဘူတော်ကဘုန်းကြီးပြန်တော့မလား။ဒီဟာလူကဆုဆက်ပြီးတော့အနေနဲ့ဇာတိနဲ့ဆိုင်းနေနဲ့အရင်ကျူးနေတာဆိုပို့ဆိုးတာပေါ့ဗျာ။ဒီမှာဖုန်းတွေတာလူတွေတာဘယ်သူအချက်ပေါ်လဲ။ဖုန်းတွေတာအချက်ပေါ်တယ်ရှင်များတခါအလောင်းကြီးပတ်ပြီးတော့ငိုကိုနဲ့လည်းဘာမှမဆိုင်တဲ့လူပတ်ဆံပြီးတော့ငိုတာပဲသူကလည်းဟုတ်တယ်မလား။သက်ဆိုင်ရရင်တမ်းမလေးတင်ယူလို့ဘယ်သူတို့ငိုတာပဲ။အဲဟိုလူကလာကြည့်တင်ပြရတာအချက်တော့ကွဲဖို့ကောင်းလား။နောက်ပေးတာအချက်တကွဲကျိုးနေပွဲယူရယ်။ကောင်းပါဘူးနော်။ခဲရန်နဲ့ပဲပြေးလဲနေရောဟာပန်းနေမကြပါလားဟေးနောက်ကနာသမီးလေးသူကပန်းနေကြတာမသိပါလားနာသမီးလေးကြီးစားအတန်နဲ့တိတ်သွားတယ်ဘောနာသမီးကြီးသူဆိုရင်တော့သူနာသမီးဟုတ်အားချတာမတွေ့ဘူးပြည်ပြလိုက်ကြီးတော့လည်းမတွေ့ဘူးတင်းငယ်မှာသွားကြနေတာလို့ညာကုန်းမှာနေပြီးတော့မင်းတင်းငယ်သွားကြနေလိုက်ကြီးတော့လည်းမတွေ့ဘူးသူရမှာလည်းမတွေ့နတ်ပြည်မှာလည်းမတွေ့ကြည့်ရတော့ဟိုးမဟာဝိရိငရဲမှာဟောဟစ်ပြီးတော့ခံစားနေတာသွားတွေ့နာသမီးငါရကဲနောက်ကလည်းအဘုံညာပြီးသင်္ခါရကြောင့်ဘာဖြစ်လဲမရေကြနိုင်နေသာဒကလေးတွေပြီးတာပါအဲ့လိုသာဒကလေးတွေအများရှိတာဘောလို့မလားဒါလည်းပဲသူမနတားကြီးဟာငါတို့လည်းအပင်များကြနေမှာမသိဘူးဟဲ့နတ်သမီးတွေချင်းချင်းကြတဲ့ဆိုတော့သူတို့လည်းလူသက်နဲ့ခွန်ရည်ရဲ့ပြည့်ရင်သိမှာမသိမှကြတော့ဒီသူတို့လည်းဝေဒီကြပါဘုမနမီ900ကြတာကဘာဖြစ်လဲဥပတိကြပြီးလက်လွန်သွားတဲ့ဘေးခေါ်တာလက်လွန်သွားပြီသမင်းငါရဥပတိကြပြီသူတို့ကတော့အခု9ကြိမ်ကြမယ်ဆိုတော့အနုပန္နဘေးမရောက်သေးတဲ့ဘေးပေါ့တော့ရောက်မှချင်းသေးနေပြီအဲဒါဒီဘေးကြီးကြပြီးတော့သူတို့မှနတ်သမီးသားသားတွေမှမြားနှစ်ခင်စုခံဥပတိကြဘေးနဲ့အနုပန္နဘေးဟိုကကြပြီးသွားပြီဒီကကြတော့မယ်ဆယ်ဆယ်ဖြစ်ပြီကြတော့မကြသေးဘူးညာနဲ့ကျင်းစုကတော့မချမ်းမေးဖြစ်တော့တရားမင်းထံသွားတယ်။တရားမင်းကြေတော်မူပါကြေတော်မူပါဆိုတရားမင်းပါလဲကွာ။ဟိုမှာနတ်သမီး900ဝေဒီရောက်သွားပြီ။ကျွန်တော်တို့လည်းသိဝေဒီရောက်မှာတဲ့။အဲ့ဒါကဲပါအောင်ဆိုဟာငါလည်းမကဲနိုင်ဘူး။ဒါကြောင့်အရှင်ပြောတယ်တရားကိုအာမကုန်နေပြီ။တရားအာကုန်လို့မရဘူး။တခုတော့ရှိတယ်သူ့ဖင်ဘူးကမနေနိုင်အောင်လုံနိုင်ရင်တော့သူအဲ့ဒါလိုက်လာမယ်။သူ့ဖင်ဘူးမှသူကလာတယ်သူဖြစ်မပူရင်မလာဘူးအရေးတော်မလို့ရှင်ပြတယ်လူပြည်လာပုစောနန်လုံးလို့မလာဘူးတရားဟဲ့လားနောက်ပြီးတော့ကြည့်ပါလားဗျာဟိုမှာသာသနာနေဆရာမှာပြောတော့ဘေတရားအစိတို့120ရှိတဲ့ရုပ်ဘွားတော်ကြီးဒိုင်လမိုက်နဲ့20ရက်လောက်ဖြတ်ဖြတ်ရတာအဲ့တော့တရားပေါ်မှာသွားနေလည်းမသိဘူးအဲ့တော့ငိုကြိုးလေးပါလေပြချရပါလားနားမသွားအောင်နော်ဆိုပြီးတော့အဲ့နေရာမှာဖြတ်နေလို့20ရက်မှာသိရှင်းရလိုက်တော့တရားမင်းရလေးတော်တော်ညံ့နေပေါ့ဒီပေါ့အဲ့ဘဘဟိုကြိုးလေးပါလေပြည်နိုင်ဘလောက်ကောင်းထားမယ်လန့်သွားပြူအောင်မပြည့်ဘူးသူကလေသူသိတယ်သူမှလာသူနာပြောနေသူဖင်မပူလို့နေမှာပေါ့ခင်ဗျာအဲ့ရှင်လည်းသူဖင်ပူအောင်လုပ်နိုင်ရင်တော့ရှင်လည်းသတိရမယ်သူလာခဲ့ပါပဲဟုတ်တယ်မလားအဲ့လိုရှိတယ်ကြားမရဗန္ဓုကပလာမြတ်ကျောက်ပြာကြီးပုံနာကာရံပူသောအချင်းရကိုဖြတ်သေးသည်ပြာကြီးတင်းပြီးတော့ပြော့အိနေတဲ့ကျောက်ကြီးကတင်းပြီးတော့မလာသူနေလို့မရဘူးအဲ့ဒါမှဟာတရားသေးဒီကံကြီးလည်းတင်းကြပြီတရားအတိရောက်မဲ့ဆိုတဲ့သင်္ခါရီလူမြင်မှာဒီလားကောဓမ္မာတိကောပညာကုန်တဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ကြီးအခက်အခဲဒီကျုံနေတဲ့ကောင်မှလည်းတင်းတယ်အဲ့ဒါသူ့ကိုတင်းအောင်လုံးမရမယ်လို့ပူအောင်လုံးမရမှာသင်္ခါရီတရားသွားပြီးကြားခဲ့ပါသလိုမရဘူးအဲ့ဒါပြောတယ်တရားမကဲအာမကုန်နဲ့ကိုအားကို
အဲ့ဒါကြောင့်မင်းဟာငါလည်းမနဲ့နိုင်ဘူးဟာတဲ့လူပြမှာတော့ဘောဓမဖရာပွင့်နေတယ်။တွားရှင်လို့အဲ့ဒီမှာတော့အကျဉ်းချလေးပါလေတွားတောင်းဒါနဲ့လူပြရှင်လာကြ။သတိ900နဲ့900တော့မရှိတော့ဘူး။ဒီလိုမှနာသားကြီးနဲ့ဘုန်းတော်ကြီးမမြတ်စွာဘုရားဒီလိုသတိ900ပန်းကုန်းနဲ့ဝေဒီကြပါဒီလိုလိုလည်းကြတော့မဖရာမကြအောင်ရှင်ဘုရားကဲတော့ငါလည်းမကင်နိုင်ဘူးဖရာ။ဘယ်လိုပြောတော့ငါလည်းမကင်နိုင်ဘူးလေ။ဒီလိုပါသမီးရှင်များမကင်နိုင်ဘယ်ပြမာရှင်များကင်နိုင်တယ်လဲဘယ်နဲ့ကြီးတွေများကင်နိုင်တယ်ဘယ်နဲ့မှမကင်နိုင်ဘူးငါတော့မကင်နိုင်လို့ဆိုဘယ်တော့ကင်နိုင်ပါလဲဆရာတို့သမီးတပည့်တို့ကပြန်ကြရတော့မှလားဖရာလေအေးမင်းတို့ကင်နိုင်တာတစ်ခုပဲရှိတယ်ဘယ်နှစ်ခုရှိတော့တစ်ခုပဲရှိတယ်ဓမ္မဓမ္မကလည်းဒါနလည်းတရားပဲသီလလည်းတရားပဲသမထလည်းတရားပဲဝိပဿနာလည်းတရားဟုလောဘုဒ္ဓရာမဲကလုံးမရပါဘူးလောဘဆိုရှိတာဒီတရား၄ခုပဲရှိတာပဲဒါနသီလသမထဝိပဿနာဒါလုံးရတာဟုတ်မလားဘုလောဘုဒ္ဓရာမဲကဘာကြီးပြောရအောင်လို့ဒါကြီးနော်ကဲအဲ့တော့ကဲနိုင်ရတဲ့အဲ့ဒီ၄မျိုးထဲမှာဝိပဿနာတရားပဲမင်းတို့ကဲနိုင်တော့လေဒါနလည်းမရတော့သီလခဏပဲကဲနိုင်သမထလည်းနည်းချအောင်ကဲနိုင်မယ်ဟုတ်ကဲ့အဲ့တော့ဝိပဿနာအားထုတ်ဝိပဿနာမဲ့ကလည်းမင်းတို့လောကုတ္တရာမဲ့ကူပါပြီးပြီဘယ်တော့မှပြေမကြဘူးသိချင်းပြီးပဲအဲ့တော့အဲ့ဒါနဲ့ပဲသူ့ဟောတယ်မို့လားဗျာနေညတရဘောဇတပတ္တနေညသိန္ဒရိယတံဝရနေညတရသဗ္ဗနိဗ္ဗေကသုတ္ထိပတ္တပိပါဏိနာဒါဒီလိုတရားသီတော်ကြောက်တယ်ဒီကားတရားချောက်ရင်ဒီကားလည်းရွတ်သွားရင်မချောက်တော့ဘူးဆိုဒီလိုတော့ပြောတာနိယတရဘောဇတပတ္တာဗောဓိတပတ္တဆိုတာဗောဓိဆိုတာသစ္စာလေးပါးသိအောင်တပတ်ကျင့်တယ်ပေါ့ဗောဓိပဲခရ38ပါးလဲတောက်လို့ရတာပေါ့ဟုတ်တယ်မလားဗောဓိတပတ္တာသစ္စာလေးပါးယတရားကိုသိအောင်ကျင့်ခြင်းသည်တဲ့ဟုတ်လားသိခြင်းကိုအိညတရကျင့်ထား၍သဗ္ဗပါဏိနာလုံးစုံသတ္တဝါတွေသုတိချမ်းသာရကိုနတ်ပတ္တာမိငါဘုရားမမြင်ဘူးသစ္စာလေးပါးသိတဲ့အကျင့်ကိုကျင့်ပြီးတော့ဖယ်ထားပြီးတော့မင်းတို့ကျန်တာတွေငါဘုရားမင်းတို့ကင်းနိုင်တာအတွေ့အဦးရလိုက်ရှာတာနိညာတရဘောဇတပတ္တာဟုတ်မလားအဲဒီသစ္စာလေးပါးတရားကိုကျင့်တဲ့အခါမှာလည်းပဲတဲ့မင်းတို့အိန္ဒြိယသံဝရမျက်စိနာနှာခေါင်းလျှာကိုယ်စိတ်ဆိုတဲ့အိန္ဒြိယ6ပါးကိုလုံအောင်ထိန်းနိုင်မှသစ္စာလေးပါးသိမှာအဲကြောင့်အိန္ဒြိယလုံအောင်ထိန်းတဲ့အကျင့်ကိုဖယ်ထားပြီးတော့မင်းတို့ရဲ့ကေရာကေကြောင်းသံသာချမ်းသာကြောင့်ငါဘုရားမမြင်ဘူး။ဒါမျိုးသစ္စာလေးပါးသိတဲ့ခြင်းကိုကျင့်ကျင့်ခြင်းဣန္ဒြေလုံးအောင်ထိဒီလိုပြောတာ။ဒီပြာသူနဲ့ကိုအကြောင်းကျိုးစိတ်ရအောင်နော်။နိညာတရသဗ္ဗနိဒ္ဒေနိညာတိကနနိညာတရသဗ္ဗနိဒ္ဒေကဘာလဲမဟုတ်လား။အဲသဗ္ဗနိဒ္ဒေကအလုံးစုံသောကာမဂုဏ်အာယုန်တွေကိုစွန့်ခြင်းကိုနိညာတရကျင့်ထား၍ဟုတ်လား။ပါဠိနဲ့လုံးစုံမြတ်စွာသတ္တဝါတို့၏သုထိန်ချမ်းသာရာကိုအာဟံငါဘုရားတိနတ်ပတ္တာမိမြင်တော်မမူအရေးပြတော့သုံးချက်ပေါ့ဗျာသူဟောတာလေးကသုံးချက်ပါတင်နာဘကသစ္စာလေးပါးသိအောင်ကျင့်ကျင့်ခြင်းနဲ့ဆိုရင်စေတရီလုံအောင်ထေသတိပဋ္ဌာန်ပေါ့လေအောင်ထင်းလုံခြင်းနဲ့ဆိုရင်စွန့်နိုင်မှလုံမယ်သဗ္ဗနိစ္စေကအလုံးစုံကာမဂုဏ်လေးစွန့်မရခန္ဓာကိုယ်ကြီးစွန့်မလိုက်ရစွန့်ပြီးဘုရားကိုလူပြီးဆိုပြီးတော့အဲ့ဒါစွန့်မလိုက်ရဒါမင်းသောနိုင်မှလုံမယ်လုံမှဖြစ်ပြည့်မြင်ပြီးသစ္စာသိမယ်ဖြစ်ပြည့်သစ္စာသိပြီးတော့မြင်ခြင်းဣန္ဒြေတွေလုံအောင်သိဣန္ဒြေလုံခြင်းနဲ့သောနိုင်မှလုံမယ်ဒါအကြောင်းကျဆက်ပြီးတော့ကြောက်ပါဘူးဘလို့ပြည့်ရမှာလဲသစ္စာလေးပါးသိခြင်းဣန္ဒြေတွေလုံအောင်သိမြင်တယ်မြင်တယ်ကြားတယ်ကြားတယ်ဖြစ်ပြည့်ရှိဖို့ဟုတ်မလားအဲလုံငယ်ဆိုတာကလည်းစွန့်နိုင်မှလုံးခန္ဓာကိုစွန့်နိုင်မှတော့နေနေရတာနဲ့ကုန်လိုက်နေနေရတာနဲ့ညောင်းတာနဲ့လှုပ်လိုက်ဆိုတော့ပြရတော့မယ်ဆရာဘာလို့မလားစွန့်မလဲအသေးခဏပါဘူးကဲဒီနာမည်ဒနာယီကမလှုပ်ဘူးကွာဒနာမည်ဒနာယီကမလှုပ်ဘူးကွာအဲ့ဒီအသေးခဏပါဘူးလေလူသေးရဲ့နော်အဲ့ဒါမဟုတ်အဲ့ဒါဆရာအစပါရဟုတ်ရသူရနာသားကြီးတစ္ဆာလေးပါတိတဲ့အချင်းဒါလွယ်မင်းတို့ကဲနဲ့ယူနိုင်တဲ့တရားအပြည့်မကြတဲ့တရားမရှိဘူးအဲ့ဒါကျင့်ဣန္ဒြေလုံရမယ်လုံခြင်းမင်းတို့စွန့်နိုင်ရမယ်စွန့်မှလုံမယ်လုံမှသစ္စာပြီးအဲ့လိုဆက်ဟောလိုက်အဲ့ဒီမှာစကားတို့ချက်ချင်းသဘောပေါက်ပြီးတော့ဣန္ဒြေတွေလုံအောင်ထိစွန့်စွန့်စားပြီးတော့လုံအောင်ထိငြင်းငြင်းလေးနေပြီးတော့ထိတိုင်းတော့ကြည့်လိုက်တာဖြစ်ပြမယ်ဖြစ်ပြမို့ထ
ရားဆိုဖြစ်ပြဆုံးတော့နတ်တရားတော့မြင်တာပေါ့ဗျာသူတို့ကသွေးလိုပြီးလိုတလေးလိုချွဲလိုရှင်ကြီးချင်းလည်းရှိမှမရှိတာဟုတ်ဗျာသူတို့ကတကယ်အမ်းထုတ်လို့ဗျာအပြော်များနေလို့အားတော့ချက်ချင်းရတာပဲနတ်တရားသူတို့တည့်ရဲပါတာဟုတ်အဲ့တော့ငါဖြစ်တယ်ပါတာနော်အမ်းထုတ်ကြတယ်တရားကအားထုတ်ပြီးတော့နတ်တရားဟိုကျဖြစ်ကိုပြင်ပြရအောင်ချင်းဖြစ်ပါရှင်ဗျာအဲ့တော့အားမထုတ်ကြဘူးပြောကြတယ်ကဲအားလည်းထုတ်လိုက်ပေါ့သူမနာနာလူငါရဖြတ်ဆိုတခါလည်းတော့ကြပါသေးဟောခွန်ရဲ့အပြည့်ကြောင့်ဖြတ်ဆိုသည်ဖြတ်ဆိုပြန်ပြီးတော့နတ်သားနတ်မိပြန်ဖြစ်သွားတယ်ကဲလူကြီးသိရသေးလားအဲဒါကဲရကဲကြောင့်ဒါပဲရှိသစ္စာလေးပါးသိတဲ့အချင်းအလွဲရှင်ဒါလိုသူရလို့ကဲလည်းမတရားမရှိဘူးအပယ်လေးပါနော်ကဲအဲ့ဒီမှာနတ်လည်းပဲနတ်ခန္ဓာကိုအဲဝိဇ္ဇာဖြစ်တဲ့အဘုံညာဖြစ်နေတာဒီမှာငရဲကြတာနတ်လည်းကြတာလူလည်းကြတာဟုတ်လားလူတွေလည်းငရဲကြကြတာအများကြီးပဲသိက္ခာနေရတော့ပြောပေါ်ရမရှိဘူးပေါ့ဟုတ်တယ်မလားအဲအဲ့လိုရှိတယ်ပေါ့ကဲဒါအဘုံညာဖြစ်တဲ့အခါဒါဒီမှာဟောစရာဘာလေးရှိလဲဆိုတော့ငရဲအကြောင်းလေးဟောဖို့လိုတာပေါ့နည်းနည်းအကြေးဟောနိုင်တော့ဘောနာပေါ့ဗျာအကြေးဟောကြရင်တော့ရှင်များတို့ငရဲအကြောင်းလေးဆရာတော်ကြီးဟောတာလည်းရှိပါလိမ့်မယ်လို့ပေါ့ပါနော်ဟိုလေဒီဆရာတော်ရဲ့ငရေကြောင့်လေငရေကြီးငရေတဲ့ငရေကြီးဘာနဲ့တန်ဆာပါညာပေါ့ခင်ဗျာတော့ငရေကြီးလေအဲ့ဒါလေးတော့ဒီလိုဆောက်တော့လောကြီးမကြတော့တက္ကမတယောက်ကငါပါလားကြာလည်းမပို့တော့ငရေကြောင့်လေပေါ့ခင်ဗျာအဲ့ဒါဟောတာရှိတယ်အဲ့တော့ငရေကြီးရှိတဲ့ငရေငယ်ရှိတဲ့ဘာညာရှိတောင်းလေးတောင်းပါညာပေါ့ခင်ဗျာကထားပါတော့အဲ့မှာလည်းလောကကုန်မိကတော့ဘာလို့ညာတော့ဘောဗိဗုဒ္ဓဘာလို့ရှိမှသူဆင်းတဲ့သူပေါ့ဗျာနော်ပေါ့ဆုံးကတော့ဝေစီငရေပေါ့နော်ခေတ္တမီလူလည်းဖြစ်တယ်နတ်လည်းဖြစ်တယ်သိစ္ဆာလေးလည်းဖြစ်တယ်အဘုံရပြငရေဆိုတာပါလေဆိုနိရိယသနာကလာနိဒါကောရိယညာပလေရေးချာရနိရေရယနော်ဒါငရေလို့ခေါ်တာအဲ့ငရဲဆိုတဲ့ဒိဗျာနိရိယဆိုတာဒိဗျာဘာသာပြန်လိုက်တော့အမြဲမပြဒလစ္စဟောတော့နော်အမြဲမပြဒလစ္စစားချိန်လည်းမရှိအိပ်ချိန်လည်းမရှိပျော်ချိန်လည်းမရှိထောက်လျှောက်နှိမ့်ဆက်ညင်ပါခံရတဲ့တတ္တဝါကြီးကဲကဲစားချိန်လည်းမရှိအိပ်ချိန်ရောပျော်ချိန်ရောအဲ့မရှိဘူးထောက်လျှောက်ခံရတာနေမရှိညာမရှိအကုန်ခံရထောက်လျှောက်အဲ့ချိန်လည်းမရှိဘူး။ဒါဘယ်လောက်ဆင်းရဲမလဲဆိုတာရှင်ပြရမှာကိုအိပ်ရသေးတယ်။စားလို့ရတယ်၊ကြော်လို့ရသေးတယ်။ဟုတ်တယ်မလား။ကဲဒီလိုလူနဲ့ငရေနဲ့ဆိုဘယ်လောက်ပူဆင်းရဲ။ငရေကပူဆင်းရတာပေါ့။ဟုတ်လား။စားချိန်အိပ်ချိန်ကြော်ချိန်တော့မရှိဘူး။အဲဒါကြောင့်တောက်လျှောက်နှိမ့်ဆက်ညင်ပါမှုခံတာကငရေတဲ့ဗျ။အဲဒါကြောင့်နေရ။ကဲနောက်ပြီးတော့ကဲလူသေးပြီးတော့သိက္ခာမဖြစ်နိုင်ဘူးလား။တိရစ္ဆာန်ပြီပြီးတော့လဲသိစ္ဆာန်ဖြစ်နိုင်ဘူးလားအဘုံညာပြီကြောင်းနတ်ဒီပြီပြီးတော့လဲသိစ္ဆာန်ဖြစ်နိုင်ဘူးလားဖြစ်နိုင်တာပဲเนาะနတ်ဒီပြီပြီးတော့သိစ္ဆာန်ဖြစ်တာလဲရှိတာပဲမှန်လားမှန်လားအဲ့ဒါကြတော့သိစ္ဆာန်ဒီပြီပြီးရတိဌာနတိဆိုတာ၃ပါးဌာနဆိုတာအလိုရှိတယ်၃ပါးသာအလိုရှိတဲ့တတဝါဒါကိုသိစ္ဆာန်တိဌာနပရိစ္ဆံဘုသုံးပါးပါလဲဆိုတော့ဇာမေဝအာရှိအောင်အိမ်မေအိပ်ပြီးတော့အာရှိလိုက်ရင်ကာမဂုဏ်တွေခံစားခံစားပျော်မေဇာကအိခာပျော်ရွှင်စွာနဲ့နေတဲ့သတ္တဝါကြီးအဲ့ဒါကိုပရိစ္ဆံလို့ခေါ်တယ်ကဲခွေးတွေကြီးဇာမေအိမ်မေပျော်မေဝေဒီနွားတွေကြီးကျွဲတွေကြီးကျေတည်ကြီးဘယ်ကြီးသိက္ခာလေးကဲဒီဘောစီလေးတွေကြိုးဒါမဲသာဖို့ရှာကြတာပဲဆိုအိမ်မဲပြောမဲဇာတိကြီးဟုတ်တယ်ဒီတိုင်းပဲပေါ့ဟုတ်တယ်မလားဇာကအိကပြောရှင်သားနဲ့အချိန်ချုံးပြီးတော့တက်တန်းကုန်သွားတဲ့လူတွေကပါလိမ့်လေအဲဒါလေးဇာတိကဲလူတွေကိုအာမနာကြကြည့်စားတချို့လူတွေဒါမဲအိမ်မဲပြောမဲဒါမဲအိမ်မဲပြောမဲရှာမွေးဖွေမဲစားမဲအိမ်မဲပြောမဲဒါနဲ့ပဲအချိန်ကုန်ပြီးသေးတဲ့လူတွေမရှိဘူးလားအများကြီးပဲရှင်များတို့မျက်စိအောင်မှရှိသေးကြဒါလည်းပဲချိန်ကုန်တာတည်းနည်းလေးဒါနာလည်းမရှိဘူးသီလလည်းမရှိဘူးသမထလည်းမရှိဘူးဘုရားရှင်ကိုပရိသေတာကျုပ်ဘုရားရှင်တော်မရှိဘူးဟုတ်တယ်မလားကဲဝိပဿနာဆိုတာဝေးရောဝိပဿနာတောင်းတလို့ကတ်လို့ရတယ်အောင်မလားဝိပဿနာကြောင်းကတောင်းတလို့ကတ်လို့မရဘူးဗျာ
ဘာတကလည်းမရတယ်ဆိုသူကလည်းရှင်ဘုရားပတ်စံ5000လောက်မှမရှိပဲတရားထုတ်လို့မရဘူးဝင်ကြီးက3000လောက်ထည့်ရမယ်ဒီသက်ခွက်ကရှိသေးတယ်ဟာအဲ့တော့တဲ့ဒီအစဲစကားဟုတ်ဖျားဒီလိုခွန်းတဲ့စကားပြောတာဟောဘလေးရတယ်ဒီတဲ့ဆောင်ဒီတဲ့ဆောင်မကနိုင်ဘူးလေဒီကိုယ်တော့ရှင်းကြုံမြင်လို့ပါဗျာအခုဓာတ်စီပြေတော့မြင်လိုက်ပါပြီဆိုရနိုင်ငံတော်ဆိုရရှင်များလည်းအခုမြင်နေကြပါဒီရည်ဒီမှာတော့ခေါင်းရက်ကို2000ပဲယူပါတယ်။ဘယ်အစားလဲဆိုတော့ဒီလိုဆိုစီရဘာလို့ဟိုးတော့လဲတရားအစားဝင်ကြီး။မယ်တရားများလို့ဆိုဝင်နေတယ်လို့ရှိသေးတယ်။အဲ့တော့အဲ့အစ်စ်လောက်တော့တရားကြီးပြည်။အဲ့တော့ဆိုရင်ယောဂီ80လောက်ကို3600 3500လောက်ဆိုကျွေးလို့ရတာပဲဒီနေ့လောက်။သက်သာတောင်မရှိတာဘူး။ဘုရားသက်သာတောင်မရှိဘူးဖြစ်။ရှင်ကတော့ဟိုးဒီလိုငယ်ငယ်တုန်းကလူတစ်ခုလုံးမှာ3ချက်ရတာဆိုတော့ကံကောင်း5ချက်ဆိုတော့ရနေပြီဗျာအခုဆို1000ကလည်းသုံးလို့မရှိဘူး1000ကလည်းသုံးလို့မရဘူးအဲ့လိုဖြစ်နေတာတော်သေးတာပေါ်လိုက်ပြီးတော့ဖြည့်လို့လို့တော်သေးတာပေါ်ပြီးနှုတ်ချင်းသုံးချက်တာလို့တော့900တရားတော့မရတော့ဘူး900တရားပြောပြတရားဘူးဘလောက်လဲ300ပါကောင်းရင်ကိုယ်စိတ်ကိုသာရောဒီမနေ့ပေါ်ပြီးဆိုတော့တရားပို့ပေးပြီပါဘော။ဟုတ်တယ်မလား။ဒါလည်းရှိပါဘူး။ပို့ပြီးဆိုတော့တရားပို့ပေးပြီပါဘော။မပေးလဲ။ဒီမိုင်းတရားတော့ပို့ထည့်ပြီပါ။လူချင်းလုပ်ပါဘူး။အဲလူရက်ခဲ့ဟုတ်။သူကြီး level 6ပြီးဂျူပေါက်နေအောင်မယ်ခင်ဗျားက။ဒီလူစားမှာပါဗျာ။လူရက်ခဲ့ဟုတ်မှာပေါ့။ level 6နေအောင်မယ်လို့ချင်း။ကဲတချို့နဲ့တွေလဲသစ္စာမသိတဲ့နတ်တွေပေါ့ဗျာ။ဒီရည်ဆိုင်နေပုံတွေနဲ့ပြည့်ကျက်ပြီးတော့လူလုပ်ပြီးကျက်သွားတဲ့နတ်တွေပေါ့ဗျာ။ဆိုင်ပေါ်နေဆိုတော့ပျော်ပြီးတက်သွားတာပျော်နဲ့တည်းပျော်နဲ့သားကြီးပေါ့ဟိုကျတော့ပျော်နေတာပဲဇာလာအိလိုက်ပျော်လဲဇာလာအိသူတို့ကျတော့ဘယ်လိုခေါ်မလဲအေးနတ်တရိဆိုင်ကြီးသုံးပါပဲလို့ရှိတာပေါ့နော်ကဲဒါနဲ့လူအပ်စားပြီးတော့ဇာကအိကပျော်ချင်စာမလို့ခဲနဲ့ဇာတော့ဇာတယ်တရားအထုတ်တယ်အိတော့လဲအိတယ်တရားအထုတ်တယ်ဟာပျော်တော့လဲနည်းနည်းပါးပါးပျော်တယ်အထုတ်တဲ့ချိန်နဲ့ရှိတယ်ဆိုတော့တရိဆိုင်နဲ့မပါတော့ဘူးပေါ့ဟုတ်လားကဲဒါနဲ့ယောဂီတွေကျတော့ဘယ်လဲပါပါသိက္ခာနဲ့မပါတော့တလူလူနဲ့တက်သွားမှာပေါ့ဗျာဟုတ်လားအဲ့လိုရှိတာပေါ့အဲ့ဒါမျိုးလူတရိစ္ဆာန်တွေလည်းရှိတာပဲနတ်တရိစ္ဆာန်ကာမဘုံမှာရှိနိုင်တယ်နော်ဒါဘုန်းကြီးရောသာဃာအိကပြောနေတာလည်းဘုန်းကြီးတို့ဘယ်လိုလုပ်လဲဟောဘုန်းကြီးတရိစ္ဆာန်လောဘီကိုဒါလည်းရှိပါပဲနော်ဒါလိုက်ပြီးလိုက်โอ้ปล่อยไล่ทีวีดิจีไล่โคเรียกาลีดิจีไล่ซาลาเอ็งไล่ก็ดันไม่เฉยปริแล้วไม่เฉยพยาเฉยก็แล้วไม่พออูเตียแล้วไม่ทันเนาะถ้าแล้วขึ้นไหนตาพ่อพี่ตริษาไอ้ไก่เอไอ้น่ะชื่อเลยบ่เจ้ามึงเนาะตริษาเนี่ยชื่อน่ะแกถามนี่สุรามาดิแกตริษาสุรจะสุรจ่อพี่เนาะตริษาขึ้นตาดิแล้วชื่อเลยมั้งล่ะทีนี้เราจะพูดเลยลูกเดียวลูกเดียวตังค์เงินเดียวကြည့်ရအောင်တော့ဗျာဟိုထည့်လေးပါလေးပခုတ်ဆောင်လို့ပါလို့လည်းရောက်မှာပေါ့ဟုတ်မလားဒါရောက်တော့တယောက်ကဒိဋ္ဌာကုံကတော့တယောက်စီမှာကြီးတယ်ငငယ်ချင်းဓမ္မငါဆိုအိမ်တယောက်တော့မှာကွာနားမှာလည်းဆန်းပြသွားပြီဟာတဏ္ဍစာတဏိစာလေးတော့လူသူနှလုံးတော့ရှိပါဘူးငငယ်ချင်းကပို့တော့ငငယ်ချင်းရော့ရှိတယ်ပြပေးနော်ပြီးပါမှာကွာအဲ့ချက်စားပြီးသွားတော့ကဲအရင်နေ့လည်းတနေ့လည်းကောင်းလမ်းမှာဝှချုပ်ကလေးကြတော့အိမ်ရောက်တော့မှာဦးခင်ဗျာဝှချုပ်ရင်တော့လမ်းလမ်းနဲ့ဟိုရှိစားတဲ့တငယ်ချင်းကငွေကြိုက်ပေါ့ဘုတိတော့ပြေးရောကဲလူတို့နှလုံးဆက်သွားနိုင်လားမဆက်နိုင်မဆက်နိုင်တော့အဲ့ဒါကျွေးတင်ပြီးတော့အဲ့ဒီခုနကတော့သူ့တငယ်ချင်းအိမ်မှာကြက်ဖလေးလာဖြစ်တယ်ကဲလူကတိရစ္ဆာန်ဖြစ်တာဘယ်တော့မှဒီနာပရိဘောကပေါ့ဗျာဆာလို့ဆိုရင်တော့ကျွေးတင်တာဟုတ်လားအဲကျက်မလေးဖြစ်တော့ကျက်မလေးဖြစ်ပြီးတော့ခုတ်ဆရတာသူ့ကိုနည်းအောင်ခုတ်ပြရတာခုတ်ပြီးတော့ဆရတာလူဒီနှလုံးကျက်မလေးဖြစ်ပြီးတော့ဆက်လိုက်ရတာတိုက်နိုင်ရပဲဒီကျက်မလေးရတယ်အခုတ်ကောင်းတာပေါ့နောက်တော့အဆမတန်ကျက်မလေးနဲ့နိုင်မတင်ပြီးတော့သားတိုက်တော့မတတ်နိုင်တော့တခါဘုံဘုံလဲပြီးတော့သူဆုံးသွားပုံမျက်ကြည့်အောင်ဟုတ်ပါမမြတ်တာဘူးအဲ့ဒါနဲ့ဒီကျက်ရှုံးရမလားငါ့ကိုပြောတော့ရှုံးရတော့မလားဆိုပြီးတော့အခုနလို့သူနှလုံးရှိထားတဲ့ကောင်ကခြေတော်နဲ့ချောင်းကပ်ပြီးတော့စိုင်းနဲ့ကောင်ကိုဖောက်ဆူရိုက်တာရောမသိသေးသေးဘူးရေဦးတင်ပေါ်ဖြစ်နေတာလားနောက်မှမွေးနှုတ်ချက်စားမယ်ပေါ့
ဒါကသူ့အိမ်ကနမကြီးကလာပြီးတော့နမ်းလိုက်တာနမဘိုက်ကြီးရောက်သွားပြီးနွားလေးနှစ်ခါလေးဖြစ်ပြန်သွားတယ်။ဒီလေးဖြစ်ပြီးတော့အဲ့ဒီအိမ်မှာလဲလို့ပြီးတော့ပခုံးနဲ့ဆက်လိုက်ရတာလေခါနှစ်ကို15နှစ်ပဲ။ဆိုတော့ဟိုချီးတဲ့ကောင်ကဘိုးကြီးဖြစ်ပြီပေါ့။နော်။ဘိုးကြီးဖြစ်ပြီ။ဆိုတဲ့လူကနောက်ဆုံးကြတော့အလုံးမလုံးတာနေဦးကြီးဖြစ်တော့ကဲထိတ်ထုပြီးတော့တတ်ပြီးတော့ပေါ်စားတာကောင်းမယ်ဆိုပြီးသူ့ကိုထိတ်ထုတတ်ပြန်အောင်သာပြီးတော့ပေါ်စားအဲ့ဒီကနှစ်ဘဝဆက်လက်ဆက်ကောသွန်းလို့စီဘူးနှလုံးကခြေသွားခြေသွားတော့လူဖြစ်တယ်ဘုမာသက်အလဲတကြီးအိမ်မှာလူကလေးသွားဖြစ်တယ်ငါလည်းပြောတတ်ကောဘာပြောလဲဆိုတော့အဖေဖေးကျွန်တော်တကယ်ချင်းလို့စီဘူးနှလုံးကိုကျွန်တော်ယူစားမိလို့ကျက်ဘဝနဲ့လည်းခုတ်ပြီးတော့ဆက်ခဲ့ရတယ်နှွားဘဝနဲ့လည်းပခုံးနဲ့ဆက်တဲ့ပြင်နောက်ဆုံးကျွန်တော်ကိုထိတ်ထူတတ်လို့အသားနဲ့လည်းဆက်ခဲ့ရပြီကျွန်တော်အသားနဲ့လည်းဆက်ခဲ့ရကြည့်ပြီဒါမင်းနဲ့မီးဆောင်ပြီးတော့ဟလာခြာတဲ့တော့သူ့ကိုမပေးကျင်တော့မင်းကသိလို့လားမင်းတကယ်ကျင်တော့သိတာဘောကျင်တော့ခဲဆိုလဲပေါ်တဲ့ကတဲ့မင်းဆိုင်တဲ့လက်ရင်ွယ်အချင်းကတဲ့မောင်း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 ဟာဟာဒီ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 ကဲကဲကဲဆင်းဆင်းဆင်းမင်းရသွားသွားရှင်းပါပြီအဲတကယ်ချင်းတကယ်ချင်းကလေးရခေါ်တာဟုတ်ဘူးယောဟောဘယ်ကောင်လေးလဲငါတကယ်ချင်းလာခေါ်တယ်ဒီမှာခြာတဲ့လာပြီးတာကမင်းကိုမီးဆောင်ပြီးတော့အဲ့ဒါသူပြင်ပြလာလိုက်ပြီးတော့အဲ့ဒီဘယ်ဖြစ်လဲဆိုတော့ကြောင်းပြသူကပြန်ပြောပြငယ်ချင်းမင်းရစ်ဆက်လိုက်တယ်မင်းတို့သူနှလုံးကငါခံလိုက်ရတာမတတ်တာကိုယ်ဆက်ခဲ့ရတယ်ရှုံးလဲကျော်မင်းကဆက်မတိုင်းနဲ့ငါတိုက်တာဝိုးကွာတိုက်တော့ငါရှုံးတာဝိုးကွာရှုံးတော့မင်းကငါတော့ခြေတော်ထုံးကန်ပြီးတိုင်နဲ့ပေါက်ဆိုပြီးခေါင်းရိုက်တတ်တာငါဆက်ဆက်လက်လက်ဖြစ်ပြီးတော့နေတဲ့ချင်းမင်းကရေရိုးတယ်ပေါ့ဖြစ်နေတယ်မို့လားပြန်ပြောပြတာပေါ့ဒီဟုတ်တယ်အဲ့ဒါကွာငါနမကြီးကလာနေတော့နွားလေးဖြစ်ပြီးတော့ငါ့ကိုပခုံးနဲ့ဆားပြန်ဟောသလင်းကနေငါလည်းတဲ့ကြည့်တော့မင်းကငါ့ကိုထိတ်ထုပြီးတော့ပေါ်စားပြီးအသားနဲ့ဆားပြန်ငါ့မှာကြက်ဖြစ်ပြီးတော့လည်းခိုးဆားအသားဆားနွားဖြစ်ပြီးတော့လည်းပခုံးနဲ့ဆားအသားနဲ့ဆားနှစ်ဘဝဆားတယ်တကယ်ချင်းမင်းကွာကဲကြက်ဆိုလည်းရှုံးလို့ရှိရင်ဘေးမဲ့လေးပေးတင်တာပေါ့နွားဆိုလည်းအိုးလို့ရှိရင်ဘေးမဲ့လေးတော့ပြီးတော့မင်းကရက်ဆက်လိုက်တာမပြောနဲ့တကယ်ချင်းနော်အဲ့ဒီပြောတော့မှသွားတတိယဟာမင်းသားတကယ်ချင်းငါတကယ်ချင်းဟုတ်တာဘောကွာငါမသိလို့ပါကွာတကယ်ချင်းသိရင်ငါမလုပ်ပါဘူးဒီလိုလဲမင်းကလည်းမခုတ်ခိုင်းပါဘူးငါတကယ်ချင်းမသိနွားဆိုလဲငါငယ်ရက်ဘေးမဲ့ဘေးမှာခိုင်းတော့မခိုင်းရပါဘူးပေါ့ကြောပြီးတော့မြိတ်ကြီးကြားတော့မှဩမင်းတော်ရွတ်ကျတာကဲတကယ်ချင်းခြေပြီးရော့ဟောဒီမှာစံတဲ့မိဆောင်ပြီးတော့ပြေးကဲအဲ့လူတွေတော့ကျက်ဖြစ်တယ်ကျက်တွေတော့နွားဖြစ်တယ်နွားတွေတော့လူများဖြစ်တယ်ဟုတ်တယ်မလားဒီအဲ့ဒါကြီးအဲ့ဒါကြီးသိစားပြစားတာအကုသိုလ်ကအပုညာပြီးဘောသူများကျွေးတင်တာလေဒါကြောင့်အရှင်ဘုရားပြောတယ်စာကဏ္ဍကြရင်သစ္စကဏ္ဍသိမြင်ရမယ်မေတ္တာပူဝါမယ်နောက်ဆုံးဖြစ်ပြည့်ရှုစားရမယ်ကျွေးတင်ပါဆိုလို့ဒီဝိစုလေးကြီးရှိတာနော်ကြောက်ရကောင်းနော်ဘုရားပြည့်စုစားတော့ကဲဒါအပုညာပြီးသင်္ခါရဖြစ်เสียဟုတ်လားပါလေတိရစ္ဆာန်ဖြစ်ကြည်ကြဖြစ်ကဲပြိကြအကြောင်းပြောကြအောင်လို့ဘယ်ရဲ့တိရစ္ဆာန်တော့ပြီးသွားပြီပြိကြဆိုတာဒီမြန်မာတော့လောကမှာပြိတ္တကာလို့လည်းခေါ်ကြတာပေါ့ပိတ်နေတာပေါ့ဗျာဗဇက်ရှိတယ်ဗဇက်ကပြေးပြေးပြီးလူကတော့ထမ်းပင်လောက်ကြီးခါတဲ့အကောင်ကြီးရှည်ကြီးဖြစ်ပြီးတော့ဗဇက်ကလေးကတော့အပ်ပေါ်တော့ပဲရှိတယ်ကဲဘယ်လိုလုပ်စားမလဲဘယ်လိုတော့ခင်ဗျာမိကန္နမှာဒါဆရာတို့တရားတွေတော့ပါကျင်းကမိကနာမှာထားမင်းလို့ရှိတယ်ပြိတ္တိုင်းတောင်ရှိတယ်တဲ့ရေတောက်ရှင်လို့ဆိုရင်လိုက်ရေတရဆုတ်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 သွားပြီးတော့ရေတွေခန်းချောက်သွားတယ်သူပြန်တက်လာမှရေပြန်ပြည့်နေပြန်ဘယ်လိုမှတော့လို့မရဘူးဒါနဲ့ရှင်သာရိပုတ္တရာတို့အင်္ဂါတော်တွေအပါ30လောက်ကတပိတ်တွေကမ်းပြီးတော့ကျင်းကမိကနာမှာရေရှင်းပြေးပြီးတော့ဆွမ်းလာထွက်မယ်ဆိုရှင်းတဲ့ကကြတော့ပြိတ္တိုင်းကြီးကကြီးတယ်ဩကိုတော်တို့ကြတော့တောက်ကြဆေးကြတော့တပည့်တော်မှာတော့ရင်းနဲ့တော့မတွေ့အောင်ငတ်လိုက်တာလို့ဒီလိုကြီးတယ်ကြီးတော့ယဟန္တာကြီးဆိုတော့ဒိဗ္ဗလောကနာကြီးတော့ကြားတော့ရှင်သာရိပုတ္တရာကြီးကသနာတယ်ကဲဒီခိုးတော်တို့ဆုံးကမတွေ့ခင်လေးကဲပြိတ္တယုရင်းနဲ့တော့ပါပါတော့အထုလုံးကြအောင်လို့တပည့်တော်ကြီးဘယ်နဲ့လဲပါဇက်အသက်ကုန်ဖြဲတာမင်းပါဇက်ကလေးကိုသူရင်းနဲ့လောင်းမယ်ဆိုလုံးပြီးသလုံးခါလိုက်လောင်းလိုက်ခါလိုက်လောင်းလိုက်ခါလိုက်လောင်းတော်တော်လောင်းတာပေါ့တပည့်တော်သလုံးကြီးကနေတော့မှမသားကြီးဟုတ်တယ်မလားခိုးတော်ကတပည့်ကြီးလည်းကြီးမှာပါအဲ့ဒါတော့လို့လဲပါတော့ကဲတို့လည်းဆုံးရဖို့ချိန်ရောက်ပြီကွာမင်းပဲနဲ့လည်းရေးလေးပါနေနေပါဇက်ခဲဝင်မလားကွာလို့ပေးတယ်။ဒီလိုဒီတိုင်းပြောရင်ယုံမှာမဟုတ်ဘူးချိန်ပြောမယ်။ဒီတိုင်းရချိန်အောင်ချိန်ရအောင်။အရှင်မြတ်တို့
ောင်းချတဲ့ရေလေးတပေါက်တလေတပြီးတော့ပဇာချက်ဝင်ပါကဖြိတ်တာဘုရားမြန်မြန်ချူရပါကြည့်ခရာဒီပြရတော့လုံးဝမဝင်ပါဘူးခရာလို့ပြောတာဘယ်ဘောတော့တိတိလေးဆိုတော့ရှင်များတို့ရေမွေးပလင်းနဲ့ရေဖြက်လို့ဝင်လာပါခန်းလေးလေခန်းညာပေါ့ပေါ့ကျင်းတာပေါ့နော်ရင်မပလင်းရေလေးခံတယ်လို့အရှင်မင်းအစိတ်ဓာတ်ရဲ့ပဇာကကံခံနေတာ။ဒါကလည်းမဝင်ခါရီး။ငါကင်ကြီးကပါလာတော့ငါထားတာပေါ့ဗျာ။ပဇာကမတော်ရတော့လည်းပြေပါလားဆိုတော့မသိဘူး။ကံမှဟာတာ။ကြားဘူးလားရှင်မ။ကံမှဟာရတော့ကံဟာရပြီးပြီးတော့သူ့မသိအောင်ငါထားတာ။ကံမှဟာရခေါ်တယ်။နော်ကမ္မဟာရကဟာရရှိအဲ့ဒါခံရပြီအဲ့ဒီမိဂါကလည်းလူကလည်းဖြစ်နိုင်တယ်အမျိုးသမီးလည်းဖြစ်နိုင်တယ်အမျိုးသားလည်းဖြစ်နိုင်တယ်ဘုံလည်းဖြစ်နိုင်တယ်လူကဖြစ်နိုင်တာဆိုရင်ပေါ့ဒိတာဖြစ်နိုင်နော်ဘုံကြီးဖြစ်တာဖြစ်တာဖြစ်တာတပြီးတော့ကြားဘူးတာပြောသာသာဝေကညာကောင်းရပ်ဖို့ပေါ့ဆရာတော်ကြီးတပါသောတိုင်းတော့လလပါရီရတဲ့ချွေနာဟိုဟိုအပင်တရားပင်ဟိုအပင်တရားပင်ဆူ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 ပြီးတော့ပဆိုင်လေးကိုချွေလို့ဟုတ်လားဟိုတော့ကတော့ဝေဒင်းကားတွေဖြစ်ဘူးဗျချွေလဲလို့ဝေဒင်းကားတွေလည်းမြုပ်ချွေလဲမြုပ်ပေါ့ဗျမြုပ်ထားတာမြုပ်ထားတော့ဆရာတော်ကြီးလည်းပြန်တော်မူပေါ့အဲ့ဒီချွေဦးငွေဦးတွေဆွဲပြီးတော့ပြိတ္တာတရေကြီးဖြစ်ကောဒီဆရာတော်လည်းခဏရဲ့ဆွဲရင်တော့ဖြစ်မှာပဲနော်ဆွဲနော်ဖြစ်မှာဥပါဒံကြောင့်ဥပပတိဘဝဆိုတာရှိတာအဲ့ဒါပြိတ္တာကိုကြီးပြည့်ဘဝကလည်းဆိုကြောင်းမှာပြိတ္တာကြီးဘုန်းကြီးပြိတ္တာကြီးဖြစ်တယ်ဘုန်းကြီးမတင်လို့မရဘုန်းကြီးတင်လည်းပင်ဖြစ်တတ်တယ်ကြောင်းကြောင်းဘဝတွေပြစ်ချတယ်ပေါ့ဗျာဆန့်ထက်ပြီးတော့သူ ਆ တယ်ဆိုတော့ဘလတ်ကောင်းနေတယ်ဒီဘုန်းကြီးကြည့်ရတာဟုတ်ရပဲဘုန်းကြီးကဘုန်းကြီးနဲ့သေးတာဒီက6ပါးရှိနေဘယ်ဘုန်းကြီးမှမထိုင်ရတော့ဒီကြောင်းမှာအညာမှာလို့သွတ်တန်ကြတယ်ကြောက်ရပါဗျာအဲဒီနေ့တော့ကိုတော်လေးတပါးသာသင်သာပစာကြတဲ့ဘောဗျာအဲတရားတော့တော့ပြီးမှာပေါ့ကျန်တဲ့ကျန်ဖြည့်ပြီးတော့ဆံဝဲဖြည့်ပြီးတော့ဇွားပြန်နေနေဒီပါလေဗျာပြန်တော့ဒီယွာဖြတ်သွားတော့ဒီယွာနှမ်းကြတော့ငိုးချုပ်သွားငိုးချုပ်ရတော့ဒကာကြီးတွေဝင်ပြီးတော့ဒကာကြီးတဲ့ငိုးချုပ်ပြီဗျာတဲ့ကျုပ်လည်းသွားလို့မရတော့ဒီနေ့မှဘုန်းကြီးကြောင့်များရှိသလားပေါ့တဲကျင်လို့ခေါ်ကျင်လို့တရာသည့်ပြီးတော့ရှင်မရဒီမှာချိန်ပါဗျာဒီလိုဆွမ်းလက်ကချင်းလို့ပါဒီမှာချိန်ပါဗျာဟုတ်ဘူးဘုန်းကြီးဆိုတာဓမ္မတွေရှိတဲ့အချိန်ရင်ဒါအဘတ်တင်လေဒကာနေတော်မှာပဲမတော်ဘူးကျောင်းမှာချိန်တာပိုကောင်းတာပေါ့ဒကာကြီးသူကဝင်းကြီးထူတာကိုဒီလိုတော်လေးရတယ်နော်အဲဒါကျောင်းမဲ့ဖို့ပါဒကာဩရှင်မရဒီမှာဖုန်းပေးပါဗျာဒီမှာတပြည့်ဆွမ်းကပ်ပါမဗျာတက်ချင်လို့လို့ပါဗျာကျောင်းမတော်ပါနဲ့ဗျာဒီလိုဒီလိုပြောတာဒီလိုဆိုအကြောင်းပဲသွားမယ်ဆိုတော့ဘယ်လိုပြောရမလဲမိုးရတဲ့ချက်နေတော့အိမ်မမေးဘူးဆိုတော့အမီးခွန်းနဲ့လိုက်ဖို့ရတာအကြောင်းသုံးလို့ရတယ်။ကဲအရှင်ဘုရားကြီးတဲ့တတိတော်ထားပြီးတော့အိမ်ပေါ်ဘုရားတဲ့ဘုန်းကြီးကလည်းမရှိရှင်ဘုရားတပါးကြီးတတိတော်မနဲ့လာဖို့တဲ့ဆုံးလေးတော့ဖုံးမွေးပြအောင်ဖုံးပေးပါဘုရား။တတိတော်ဖို့တဲ့ဆုံးလေးတော့ဖုံးမွေးပြအောင်ဖုံးပေးပါဘုရား။ဖုံးမွေးနေအောင်ကြိုးစားပါဘုရား။တတိပေးတယ်။ဟာဒါတောင်းတစ်ခုရှိရမယ်။အမေဘုရားရှိခိုးတရားဆိုင်အရေးကြီးကျိုးဟာမေတ္တာတွေကိုမွေဆက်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 နေတော့လက်ကြီးကိုဖုံးပြီးရကြီးပဲကောင်းမြတ်ဟိုရင်ဘယ်လောက်ကြားနေလို့တော့မသိပြေတာဆင်းတာသူနာကလိုက်သူကပရိယိုးလိုက်နောက်ပြဆုပ်သွားလိုက်ညာကလာလိုက်ပြေတာဘိုးလိုက်ဆုပ်သွားလိုက်နောက်တော့ပဋ္ဌာန်းရွတ်တော်မှာတော်လေးဆုပ်သွားတာလေဒီဘုန်းကြီးပရိယရတယ်ဒီဟာတဲ့ဘုန်းကြီးပရိယရတယ်မြေသားလည်းသူပြောတယ်ပဲပထမကျတော့သူမရဘူးနဲ့ဒီလိုကြီးရတာပထမလေးရုပ်ပေါ်နေနေနောက်ဆုတ်သွားတယ်လေဒီမှာနောက်ဆုံးနောက်ဆုံးနဲ့အဲ့ဒါနဲ့မအိပ်ဘူးညာလို့သူအဲ့ဒီမှာကြောက်ကြောက်နေနေရတာစီးချတာဟောဒီဆိုတာပါဠိဘုရားဗလာပါဒပြည့်စုံနေသောယံဗလာအရဟံဒီနာဒီနာလက်ခံပါဏာမိတပ်ပါတော်ဘုရားရှင်ကတော့အဲ့ဒီစီးချသေးလားချရလားထိုးအိပ်တာပါရှင်ကအဲ့ဒါဘလူလာဆွဲလိုက်နေရှင်ကဟုတ်တယ်ဟုတ်လားစီးချရေးပေါ့ကဲဒါလည်းပဲမိုးလင်းကန်ကြတော့အိုင်းနားမှာခွေပြီးတော့သူလည်းအသာလေးလှည့်ချလိုက်တာလက်ကလေးဆိုပြောသူဖြစ်သွားတယ်ဘုန်းကြီးကအိမ်မက်ပြီးတယ်အဲ့ဘုန်းကြီးကြိတ်ကြဘုန်းကြီးက
ရှင်ဘုရားတတိကောင်းတယ်တတိကောင်းတယ်မဟုတ်ဘူးအဲ့ရင်ရှင်ဘုရားအသေးပဲတတိတော့လည်းမင်းသားမဘုရားလည်းဆွတ်စ်ပိုင်မှာပေါ့ရှင်ဘုရားတော်တဲ့ဒီဘုန်းကြီးပြီးတော့တက်ခဲ့တာမနေတော့ဘူးပြီးတော့အကုသို့များတယ်ဘာလို့ဖြစ်လဲလို့အဲ့ရှင်ဘုရားတော်တယ်ခင်ဗျာဒါတော့ရှင်ဘုရားပြီးတော့အကျဉ်းတောင်းခြင်းတယ်တတိတော့လည်းချွတ်ချင်ပါပြီလွတ်ချင်ပါပြီအဲ့ဒီပစ္စည်းတွေရှိလို့ပြီးတော့မချွတ်တာပေါ့အဲ့ကြောင့်မလို့ရှင်ဘုရားမနေကြလို့ရှင်တတိတစ်ခုပေးပါတဲ့ဒီကျောင်းတကာကြီးခေါ်ပြီးတော့၃ရောက်ခေါ်ပြီးတော့ဒီထိတ်ဆုံးကအဖြစ်ပဲဆုံးထိတ်ဆုံးကတိုင်အောင်မှတူးပါလေ။ရှေးဦးလေးတူးတွေ့ပါလေ။အဲဒီအရင်ကြည့်သွားရင်အလေဆုံးတိုင်ပေါ့ဟိုဘက်ဒီဘက်မျှပြီးတော့ဘဟုတိုင်မှာငွေဦးတစ်လုံးထားပါလေ။အဲဒီဟိုဘိတ်ဆုံးတိုင်မှာရှေးဦးတစ်လုံးထားပါလေ။ဘုရား။မတော်တော်ချမ်းသာပါလေခေါင်းကြီး။နော်။အဲ့ဒါတူးယူပြီးတော့ကျောင်းဝင်လည်းပြင်ဖခင်ကြီးလည်းမောမှာခြေတွေတုပ်ခြေတွေလည်းရွှေချတပည့်တော်ကိုအမြတ်ဝေးပါဗျာတပည့်တော်အမြတ်ယူပါရစေရှင်မယားအားကိုးပါလေဂတိပြုပါဂတိပြုပါပေးတယ်ကပေးပါရဲ့ဗျာလို့ပြောတယ်အဲ့ဒါနဲ့မနေ့ကတော့ဆုံးလာကြတဲ့ကဆုံးဦးလေးယူလိုက်ကြည်တာဘောကြောင်းဘုန်းကြီးကမျက်နှာထပ်တယ်ကိုတော်လေးကတော်ပါသေးရဲ့မဆုံးစားနိုင်ဘူးဟုတ်တော့မလားတော်ပါသေးရဲ့တက်လာပြီးတော့ရှင်မယားဆုံးဖို့ပြီးရှင်မယားရဲကြည့်ကြတာတပည့်တော်ရှင်မြတ်တော်တယ်ဗျာဒီဘုန်းကြီးဆိုသေးပြီရှင်မြတ်ဘာလို့မသိဘူးရှင်မြတ်ဘာကောင်းလည်းမသိဘူးဟာတခါကျိုးလဲမယ်ညာတော့တိုက်ရတာတခါကြီးရဲ့ဘယ်ဘူးဒီညာတော့အိတ်လို့မရဘူးကဲတခါကြီးသွန်သာပြီတခါကြီး၄၅၆ရောက်သွားဥပဒါတို့တူရင်မှုသွားဟောကျောင်းတော်ဘကကြီးကဲအဲ့မှာသူညာသူဒီညာသူသူရဲ့ရှိဦးရင်ကိုအဲ့ဒါကြီးရောင်းပြီးတော့ကျောင်းလေးကျူးပင်ရှိသုံးမွန်မရှိသေးဘုရားကြီးရွှေချကုသိုလ်တွေလုပ်ဖို့လုပ်ပြီးတော့အားလုံးလုပ်ပြီးတော့အဲ့ဒီမှာသူ့ကိုအမြောက်ပြီးတော့ကျွတ်တောင်းဝင်သွားတယ်။ကျွတ်တောင်းဝင်ဆိုတာနှစ်ပြည်ရောက်လာလူပြည်ပြန်ဖြစ်တာတော့မသိဘူးခင်ဗျာ။ဘယ်လိုမှလား။အဲ့ဒါအဲ့ဒါပစ္စည်းတွေပစ္စည်းတွေပစ္စည်းတွေ။ခင်ဗျားတို့ပစ္စည်းတွေအဲ့ဒါတန်ဖိုးရှိတဲ့ပစ္စည်းဆိုဒီကနေ့ဆွဲအောင်ဆွဲမှာ။အဲ့တော့ရှင်များတို့အကျဉ်းချပေးနေတာကိုသေးတော့မယ်ခင်လို့ရှင်လေ။ဘာပစ္စည်းတွေပမာရှိတယ်မင်းတို့ယူပလိုက်တော့အမှုရှင်ကပြေးတာဖြစ်မှာ။ယူပလိုက်တော့ယူပလိုက်တော့ယူပလိုက်ယူပလိုက်တော့သောရင်နာရှိနေယူပဲယူပလိုက်မယ်ဘာမှမတော်တင်ငန်း30လောက်တင်ငန်း30လောက်ကမဆွဲပါဘူးခင်ဗျအဲ့လောက်ကဘယ်မှာဆွဲမလားမဆွဲပါဘူးအဲ့တင်ငန်း30ရာလဲရှင်သားတို့ဟိုသူ့ဘက်ရာကချွတ်မှာပါဘယ်မှာလဲအဲရေဝိကျချွတ်မှာပါအကုန်လုံးမစားပါဘူးရှင်သားတို့တင်ငန်းနဲ့အဲ့တော့မှဆွဲရင်တော့တင်ငန်းတွေပါလေမိတကြုံညုံမှာပေါ့ဟုတ်လားခဲ့ပြည်သိရှိရင်ဆွဲကြတယ်ဥပဒဏ်ကြောင့်ဥပဒ်ရောက်တာဆိုချက်ဆရာကောင်းနော်အဲ့ဘုန်းကြီးလည်းဖြစ်မှာပဲကဲတကားလည်းဖြစ်တာတကားလည်းအများကြီးတိတ်တာဖြစ်တာဘုန်းကြီးရေသက်ချရင်လည်းပူပြီးတော့ဒါလေးရှင်မပြူပါလို့ရှင်းကျင်လို့ပါဒါလေးပေါ့ဗျာဒါလေးကအများရောက်နေအဖေချင်းတော့ပါဆိုတဲ့စမ်းပြီးတော့လာမျက်နှာလေးကမတွေ့ဘူးလေစမ်းတာစမ်းတယ်မျက်နှာတော့ဆွဲကြည့်နေတော့မတွေ့ဘူးလေကဲမတွေ့နိုင်တဲ့တတိရှိလို့မတွေ့တာပေါ့နော်အရှင်ပြုဝင်မယ်ကဲဒီအခုသာသူခေါ်လို့မရဘူးလားခေါ်လို့မရဘူးခေါ်မဲ့ကြပါစပ်ပစ်ပေးထားတယ်အချိန်မကြသေးဘူးခံမဲ့ခံခံရောခံရတော့သူကရှင်ပြုတ်ပြီးမှကျွတ်တောင်းမှာလို့ဆိုတာအဲ့တော့ရှင်ပြုတ်ပြီးရတယ်ရှင်ရသာဓုခေါ်လို့ရတယ်အခုတပိတ်ထွက်တာသူ့အသေးသူ့လောင်းတပိတ်ထွက်တာပေါ့ဗျာမရဘူးအဲ့လိုရှိတယ်ပေါ့ဒါလေးဟောဒီနေရာကျတော့ခလာကြီးသေရောတယ်သေရောအိမ်လူအိမ်သားတွေလည်းအိမ်လူမရ၆တောင်ဝရဒါကြရင်အဲ့ဒီဘောရေစင်းဘောဟိုးကောင်မှာရေစင်းရှိတယ်ရေစင်းဘောကရှင်းလာတာပေါ့မြင့်ခါလိုက်မှုရောတာပဲလိုက်ရိုက်လိုက်နေဒီလည်းမင်းကြီးအဲ့လိုစားအိမ်လိုအိမ်သားကြောင့်နေလို့မရတော့ဒီအိမ်ကြီးကတိုက်ကြီးကသိမ့်တရားလောက်ကနေပေါ့မဖြစ်ဘူး85သိန်းနဲ့ရောင်းပြီးပြေးကြမယ်လို့ရောင်းပြီးပြေး85သိန်းနဲ့ဝယ်တဲ့လူကလည်းတကဒီလိုမရတော့50နဲ့ရောင်းမယ်ဆိုပြီး50နဲ့ရောင်းပြီးပြေးရောကဲ50လောက်ရောင်းတယ်ဆိုတော့သဘောလောက်ဆိုတော့မြတ်နေပြီပေါ့အဲ့တော့တန်ငယ်ချင်းနှစ်ယောက်ကဝယ်မကွာတို့ဆိုဝယ်တယ်ဆိုပြီးတော့အရက်သွားပြီးတို့မအိမ်မနေအသက်ရှိကွာညာဘက်မအိမ်ဒီပေါ့ညာဘက်မှာတရေရလှုပ်ရှားတာဒီလိုမှလှုပ်ရှားတာဟုတ်တယ်မလားအဲ့တော့တို့ညာဘက်မအိမ်ဒါတယောက်ချောင်းခိုင်းအဲ့ရေစင်ဘောဆင်းနေဆင်းနေဆိုတို့ပြေခုအောင်မရအောင်ဆင်းနေဆိုပြေခုဘုမတင်ရလည်းသူလက်တွေမှာကြောက်တာပဲသူလည်းပဲပြေခုတယ်ဆိုအပေါ်တက်ပြေးတာပဲသူလက်တွေမှာကြောက်တာဟုတ်ပြပုလူစင်သားပဲဟုတ်တယ်မလားဒီပြေခုတော့သူတော့မကြောက်ဘူးကောင်ကဆင်းလာမယ်မပြေပြေခုတာပဲတနေ့တညလောက်ခုန်နေတာမနေ့ကျတော့မရှိဘူးကသူဘမနေတယ်လည်းမသိတက်ကြည့်မှာပဲတက်ပြီးတော့ရှာဖွေကြည့်တော့အပေါ်မှာကြောက်စနစ်ကန်ရှိတာပေါ့ရေစင်အဲ့ထဲမှာရွှေစုပ်ကြီးရှိတာဟုတ်လားမိတော်မှာဆိုလို့ရေခံနေခဲ့တာကလားတတိယမိမတွေလည်းမပြောဘူးမှမပြောဘဲနဲ့ထားတယ်များအံ့ဩနော်
အဲ့ဒါရှေတို့ကြီးရှေတို့ကြီးလည်းရတယ်အိမ်လည်းပဲသိတရား50နေရဆိုတော့မမြတ်ဘူးလားဒီကောင်လေးချမ်းသာသွားတာတော့ခွဲပြီးတော့တရားကြောင့်တိုက်ရောင်းပိုင်းရောင်းခွဲပြီးတော့တရားတွေဆိုတော့တိုက်ကြပါလိမ့်ရှိပုံတာပေါ့အဲ့ဒါရှေတို့ကြီးရှင်လည်းဆွမ်းပါပဲတကားလည်းဆွမ်းပါပဲတကမလည်းဆွမ်းပါပဲအဲ့ဒါနဲ့ဘာမှမနိုင်ဘူးဒါသိတာကြောင့်တော့ဒါအပုညာပြီးတော့မလူရမတိုင်းရဲ့ကဲဘုံကြောင်းလည်းဟောပေးပြီဒါကြောင့်ဒကမအကြောင်းတွေလည်းဟောအောင်မကောင်းဘူးဆင်းရဲတတ်တာရှိအောင်မဟုတ်ပါဘူးရတယ်မြောက်ပေးနေပါမယ်မြောက်ပေးနေပါကဲဒကမအကြောင်းတွေဟောမဲ့သူမဆုတော့ပါကောဟောလိုက်တာကောင်းပါလေဒကမတွေလည်းဆွဲတာပဲဆွဲလို့ဖြစ်တာကြီးအများကြီးပဲတတိယလိုလက်တွေပေါ်တတိယလိုကြောင်းပါဘိုးတော့ခုနပြောပါလေဝင်ကြီးတရားကြာပြီပေါ့ဒီပေါ်အသေးလောက်ပါနော်ဝိရတရားလာပဲရှိတာပေါ့အဲ့ဒါဒကမအိဒီယောက်ပြောပြောတွေ့ဘူးလေလာကုတ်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 လည်းဝင်လာသူအလှူအောင်မလို့ပေါ့ဗျာဝင်လာတယ်ပေါ့ဒီကျတော့သူ့ခုံနဲ့သူ့သူ့ခုံနဲ့သူတခါတည်းအစီလောက်ခါတာဟုတ်ပါကအပေါ်မှာမရှိတာသူစားလို့ဝင်စားလို့မရဘူးဖြစ်တာအဲဟိုကြီးဒီကြီးကြီးပြီးတော့မဲတော့တော့ပါတယ်အလှူမကလက်ကောက်ပြီးဝှထားတာဟိုလူမဆိုတော့ဆောင်းဆောင်းဆောင်းနဲ့နေမှာပေါ့သူရိပ်မိမှာပေါ့လူမပြောစားစားတယ်လူမနဲ့ကပ်ပြီးတော့အလို့ရှင်ငါတို့မရဲ့တဲ့အဘွားလေဟောဒီကြောင်းမှာစခန်းဘဝင်ကျင်တာကြာပြီ၃၄ပတ်ရှိနေပြီဖွင့်မှပြီဝင်ကြီးတရားမထက်နိုင်လို့မဝင်ရတာပါအဘွားဆင်းရဲတယ်ပေါ့ဒီလိုပြောတာဟုတ်လားဒါနဲ့အလို့မှာဘွားအခုမှ၂ရက်တည်းရှိသေးတယ်နောက်၅ရက်ကြာသေးတယ်၅ရက်မီလည်းမနေဘူးအဲ့ရလေးတို့ဘာလို့ကိုတောင်းမဲ့ဖြေးပြီးကြိုင်းတယ်ကျမငွေကြီးထည့်ပြမဲ့တရားဒီလဘွယ်လည်းဖြစ်ပြီးဖို့ပြင်မယ်။နောက်ဆုံးအာစိရိယပူဇော်ဘွယ်လည်းပူဇော်ဖို့ပြင်မယ်။တစ်ဆောင်ဆိုပဲနဲ့အောက်မလေးတစ်ဆောင်ဆိုအများကြီးရဲ့။နောက်တယ်နောက်တယ်နောက်တယ်ပူတော်ပူအောင်မယ်။ဆိုတော့ဒီနေ့အဲ့ဒီနေ့လည်းကြက်သားပြောင်းပြေးပြီးဟိုက်ဆက်ကလေးနဲ့ကိတ်မှုပြေးမှာဟိုရ။အကောင်းအားဖြင့်သူတွေကြရင်မစားချင်ပါဘူး။အဲတူတူပြန်သွားပြီးယောဂီတွေစားမိပြီးတော့တော့ပြန်ရောက်လာတော့ထုတ်ကြီးချပြီးကြည့်နေတော့သူ့လည်းခေါ်ဆူရတာဟိုမကြွချင်ဘူး။အဲ့မှာစားလိုက်တာ။နောက်နေလို့လည်းပါလာတော့မသိဘူး။အဲ့တော့အလူအမကတပည့်တော်ဘုန်းကြီးတရားတဲ့ဒီဒီကမကြီးဟာတဲ့ဒီဖွားကြီးကတရားဝင်နေတာကြားနေပြီဝင်ကြီးတရားမဖြစ်နိုင်လို့မဝင်ရဘူးသနာပြကောင်းတပည့်တော်လှူလိုက်ပြီဗျာအခုဝင်မယ်တရားရှင်းသွင်းလိုက်ပါဝင်ကြီးဒီမှာပြီးတော့ထည့်ပေးမယ်တပည့်ဖွားကြီးလည်းဗျာပြောတဲ့ဖွားကြီးအသက်ကလည်းကြီးဒိဉာဏ်လက်ခတ်ဆိုးဆိုးဓမ္မယလက်ခတ်ဆိုးဆိုးတပည့်တော်လည်းဩဆင်းရဲခြင်းရဲ့သားဆင်းရဲသားနဲ့မဝင်ခြင်းရဲ့သားနဲ့မဝင်ရတော့စိတ်တော်မကောင်းဒီသမန်းကြီးငါလူတာပေါ့ဟာဒီကိုဖွားကြီးတယောက်လို့ပြောတော့ဒီတရားလို့ဆိုလူဝင်းမှာတို့တကယ်တရားထုတ်ခြင်းအဲ့မှာပြောအောင်ပြောတာဘုရားလည်းဒီလိုပဲထင်တာပေါ့အဲ့ဒါနဲ့ဟဲ့ဝိယဥစ္စာကောင်းတော့မြို့သမီးလာသားကောင်းမလေးဒီတော့တယ်ပါပဲသာသာဒီဒီဖွားကြီးသိလားသိတယ်ဗျာနောက်ပါကြည့်တော့သိပါတယ်ဗျာဟာဝင်ကြီးတရားမသိနိုင်လို့မဝင်ရတာဗျာစိတ်မကောင်းလိုက်တာတရားဝင်ခြင်းရဲ့သားနဲ့ဘယ်ဖွားကြီးပြောတာအဲ့ဒီဖွားကြီးရဲ့ဒီချက်သွားကြည့်ရောဖွားကြီးရင်ဘတ်ကိုလေဟိုဖွားကြီးတော့မသိနောက်ပါလေမဲ့ပဲဒီလောက်တော့ရှင်းမှဖြစ်ရတယ်ဘုံမဲအဲဒါတတိတတိတဲ့သူပြောတာပဲပြီးတော့သိရမသိတာအရှင်ဘုရားသူ့မိုးပြင်းတော့ရှာထုတ်ခင်းနေတာဗျာအေးဒီမှာရှိတယ်ဒီနှစ်ရက်ကုန်တယ်မှာသူတပည့်တော်နဲ့ရခင်တာသူအပြိုဝတဲ့ကစုဆောင်ပြီးတော့ဝက်လာလှုပ်လက်စားပြီးရွှေ30သားတော့ရှိတယ်တပည့်တော်ဗျာတပည့်တော်နေကြအတတိပြမဆန်ရှိတဲ့တဲ့ကိုပုပ်ပုစားအိမ်မှာသွားကြည့်ရှင်မဟင်းညိုလေးနဲ့ငပိရင်တွေ့တယ်အဲ့ဒါပဲစားသူများလူရင်တော့သွားခွာစားတာပဲလူအိမ်ကြီးချောက်စားတာပဲလေသူကအရင်နဲ့မျောတာပဲရတယ်လူဖို့ဆိုတဲ့စိတ်မကူယူဖို့ပဲဖေးအကုန်ယူမှာပဲတွေးအကုန်စားမှာပဲအခုလည်းရှင်မချက်သားနဲ့ဟိုက်စကလင်းနဲ့တွေးတော့သူစားကြည့်လို့ဝင်တာဗျာဟာနဲ့ဆိုဟုတ်ကဲ့လားအေးငရဲကြီးကိုမအောင်မယ်သူများမဆွတ်ဆွဲပါနဲ့ဒီလိုဘုရားပြောတာဒီဖုန်းကြီးချောက်ကြည့်လေဒီနေ့သိမှာပဲသူကဒီလိုကဒီဘက်သူ့ရဲ့လူခါကြီးတာဗျာပြီးတော့လေနဲ့ဖြတ်သွားတော့အောင်မတ်တယ်ပြီးတော့လေဖြတ်သွားတော့အောင်မရအဲနောက်တော့ကဲကဲဒီဆိုပြီးမှာဘောဟာတနေ့တော့ဟာလည်းနောက်၄၅လောက်တော့၆လလောက်ကြာတော့အဲ့ဒီခွားကြီးသေရောဘူးသေရုပ်ကလေးကြာသေပြီတဲ့ဒီကနေ့ကျတော့သူ့ကိုယ်ဝယ်တာကဟိုဘက်ကမိဂရောင်ဆိုတော့ဒီလိုကြောင်းရှိရကြောင်းကိုယ်ဝယ်မိဂရောင်ဆရာတော်ရဲ့လက်ရှိပြီးသူ့ကိုယ်ဝယ်သူကမှားတယ်ဆိုဒီကန်ကြာတော့ဒီကောင်အကြောင်းကဘုန်းကြီးကို၄ပါးပြဆရာတော်ကြီးနဲ့ဦးစင်း၃ပါးငါသွားပြီးတော့ high school နဲ့ကျသားစားခဲ့တဲ့ဘုန်းကြီးကျောင်းဥညာတော်ဘာသာတစ်ပါးထည့်ပြပါ
အမေတို့ကတပည့်တော်သမီးကြွေးဝါးသေးတယ်ဗျာဒီကန်ဒီမဆိုးဘောနော်ငါတို့မှားသွားတာတပည့်တော်ပါသွားပါခွားရေးဆိုကြည့်မယ်ဗောသူမိုးတင်းတော့ရှားလေးသားလေးစမ်းကြည့်တာရှားတော့ပဲဟုတ်သွားပြီဒီခုတော့မှန်တယ်ကောင်မလေးပြောတာဘယောက်ဆက်ကောင်မလေးပြောတာမှန်တယ်နေရတာလည်းအလောင်းချလုံးရမြောက်အရှင်များတို့ဗျာတဲ့ခொနည်းမြောက်တဲ့နေ့မှာနေဆုံးဖုံးပေးစွာတော်မူပါဗျာဒီ၅ပါးပဲထပ်ပင်ဒါလည်းဆက်ပဲဒီကောင်ဆရာတို့ရည်ရောင်းနေတယ်တပည့်တော်သူပင်နာမှာပူဇင်ရတော်တပည့်တော်သုံးပါးပြောပြီးမှာဒီသက်ခွက်ကလည်း၄၅ခွက်ပဲသူသားသမီးတွေ၄၅ခွက်ဦးရှိတယ်ဒီပါတယ်ဗျာတခါလေးလည်းရောင်းနေတယ်ကမလေးရောင်းနေပြီသုံးတယ်သူတို့ကမှမြို့ဆောင်မှာရံဖြစ်နေတာဒီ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 နဲ့ပြောလိုက်ပြောလိုက်ဒေါသကြီးထွက်နေကြတယ်ကြောက်ကြောဆုံးနေကြဒါနဲ့ဆရာတို့ကြီးဆရာတို့ကြီးဒီမှာတပည့်တော်ဖုန်းတွေလည်းဆုံးနေပြီလို့ဆရာတော်လူတွေလည်းဆုံးနေပြီဓမ္မတွေလည်းဆုံးနေပြီဆယ်နာရီလည်းဆုံးနေပြီဆယ်နာရီဆုံးသွားမှာတရားနာမှာလည်းဆုံးဒီလူတွေခေါ်ဖို့ကောင်းနေပြီအရှင်ဘယ်လိုဖြစ်နေကြတာလဲခင်ဗျာရံဖြစ်နေကြပြီလို့ဆိုတယ်ပြေဖို့ဟောတာမဆိုင်မတော်ရင်ဒီဖွားကြီးကတော့ဆိုးတဲ့ဖွားကြီးအဲ့ဒါရွှေ30သားနဲ့ဒီအိမ်ကြီးကိုအဲ့ဒါသူအမွေခွဲတာမပြီးမပြဖြစ်နေကြတယ်သူများတဲ့ကိုများတဲ့ရံဖြစ်တော့မယ်အဲ့ဒါသူတို့လည်းရံဖြစ်ပြီးဆိုတော့တို့ကဆုံးရတော့မယ်ဘယ်လိုမလဲအဲ့တော့ခေါ်မကွာဖိတ်ကောင်းလေးမင်းတို့လာခဲ့ကွာကောင်းမလေးလာခဲ့မင်းတို့နောက်မှမင်းတို့လည်းရှင်းလာချင်းတို့ဖုန်းဆုံးရတော့မစင်လာကုန်နေပြီမှာသုံးစားမှလည်းရွှေချာမှရှိသေးတယ်အတင်းခေါ်တော့မှကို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 နဲ့လာကြလာပြီးတော့အဲ့ဒီမှာရေးသေးချာအဲ့တော့မှတပည့်တော်လည်းရင်ဖတ်ထုတ်နေတာလေနည်းနည်းလက်ကိုထိတာအရှင်မဖေးရနေဒီခွားရဒီလိုပေါ့ထုတ်နေတာပေါ့ဗျာအကောင်မလေးထုတ်တယ်လို့ပေါ့ဟုတ်ကဲ့ပါရှင်မဖေးရလေဒါနဲ့ပဲနေပါဗျာပြီးသွားတော့6လလောက်ကြာတော့အလုံးနဲ့ကလေးမလေးစီအိမ်မက်သွားပြီဆိုတော့ဟာဒီမိုင်ငါဒီမိုင်ခေါ်တော့ဆွတ်ကြည့်တော့သူဖြစ်နေတယ်စုပ်ဖွာလားမျက်နှာတွေကမျက်နှာတွေမဲမျက်လုံးညာလည်းရေးပြီးတော့တရက်ပြည်တာမှဖြစ်တယ်ထုတ်လေးလေးတွေထုတ်ဆုတ်ပြတ်တဲ့အင်းကြီးထုတ်လေးနဲ့အိမ်ဘောမှာလာယူလေးလုပ်နေတာအတူမအင်းကတော့ဆက်ကြည့်လို့သူဖြစ်ဘာလို့လို့လဲအတူမရဲ့ဒီမှာတော့ဒီမှာနေပြရစီလက်ခံပါဟမ်အဘွားဆုတ်ပြတ်တာဒမယံလည်းဆုတ်ပြတ်တာဘာအဘွားလည်းကရင်ဆင်းရဲသွားမှာဘောဒီမှာပပရင်းနဲ့ငါမှဒီမှာထုတ်လေးကြက်ပြစားဆိုပြရသမိန်စုပ်ထုတ်ပြီအင်းတော့ပြရသမိန်စုပ်ထုတ်ပဲသူရတော့တယ်သူကောက်လို့ရအင်းရလည်းမှာငွေခွဲရတဲ့ပါပါရွှေရလည်းပါပါသူ့မှာပါရှိတော့အထမိတ်ဆုံးလေးပဲကျန်တော့အမေထမိတ်ဆုံးကဝိလိုလည်းမရလက်တို့လည်းမရမြေဩဇာသစ်ပင်အောင်မှာမြေဩဇာသွင်းဖို့ပဲရတော့ဘာသုံးလို့ရမှာအမေတော်ဆိုးတယ်နော်အမေကြီးကခြေစမ်းတည်စင်းရတော့ကျောင်းမှာသွားပြီးစခန်းဝင်လာဝင်ကြီးလေးတရားတော့နှမျောပြီးတော့သူများသွင်းတဲ့ဝင်ကြီးနဲ့ဝင်ရသလားမတတ်တော့အခုတော့အမေမှာကဲအင်းရောပါသွားသလားရွှေရရောပါသွားသလားထမိတ်အင်းရဲ့အစ်တရောပါသွားသလားအခုတော့အဆုံးနဲ့သွားနေရပြီမို့လားသူကလည်းတော်ပြောလို့လာတယ်သွားအမေကိုလက်မခံနိုင်ဘူးအမေလက်ခံကျမလက်ချင်းရမှာနောက်မလာနဲ့သွားကိုကိုနဲ့ဆက်သွားအကြောင်းသူကိုကိုစာလို့နာမည်ပေးလိုက်ပေါ့ဘယ်လိုပေးရအောင်အဲမနှမျောတွန့်တို့မတူရမတန်းရပေါ့ကိုကိုစာဆက်သွားပြီးနောက်ချောင်းလာတော့ကျတော့လာပြန်ဟောတယ်သူဒီလိုပဲလေထုတ်လို့ပါတော့သူ့ထုတ်ကမတိုင်မသိတော့မယူလာတော့ဘူးသူ။ဒါပြီးတော့သမီးသမီးလေးရဲ့အမေထွက်ကြည့်ပါအောင်အမေမလေး။စားကြရလဲမရှိ၊ဘိုးစရာလဲမရှိ၊နေစားဟိုတပည့်အောက်တော့လဲရုပ်ကသူကသွားတယ်ဘာလူမှမရှိတဲ့ကောင်းမှုရှင်မဟုတ်တဲ့မိမာကြီးသွား။ရုပ်ကသူကလည်းကောင်းမှုရှိမှလက်ခံနေတာလေသူကလည်းသင်ထုတ်တယ်။ဘိုးဆောင်ဒီဆောင်ဆရာကလေးတွေဝင်တော့လဲနေရာဆောင်နဲ့တရားသွားဘာကုသိုလ်မှမရှိတဲ့ဘွားကြီး။ဒီလိုပဲမျက်နှာငယ်ရတာမလို့တော့တန်တရားမှမျက်နှာငယ်ရအဲ့နင်းတို့လူသူမှဖုံနေနဲ့အလိမ့်လိမ့်တခါရအိုက်ခါတမှာသွားပြီးတော့နေဘူးထဲမှာကြည့်ပဲနေရစားလည်းမစားရအေးလည်းမအေးရသူ့ဘဝသူဆင်းရလက်ခံပါအာမေလုံးကနေလုံးကနေအမေကကိုကနဲ့ကိုတာအမေကနှမျောတာကိုလူဘဝတုန်းကလူပါလားရှိသားတယ်ကဲဒီကနေ့တော့လောက်ပြောရင်ဒါဒီလိုဖြစ်မလားသူတစ္ဆက်တာမလူပဲနဲ့သူများလူတဲ့ဝင်ချင်းနေတော့လာပြန်ပြီးချက်ပြီးတော့ဟုတ်တယ်နော်ဝင်ရစားအမေခံမော့ကိုပါကိုသွားနာနောက်တစ်ခါလာချို့ရိုက်နေတော့မေမလာတော့နဲ့နော်ဒီပါအေးမလာတော့ဘူးသူကအဲ့ဒါဘရောမချို့လို့တော့မသိတော့တစ်နှစ်ကြာ6ဆတခါလာနောက်6ဆတတစ်နှစ်ပြီးတော့မချို့သေးဘူးနောက်ကဘုံမချို့မလဲတော့မသိဘူးကဲနှမျိုးတွန့်လို့လာပြောပါလေကဲဆွဲတော့လေကြိတ်ကြပြီလေဒီပြေးကြပြီတော့ဒီနေ့ပြေးကြရမှာအိုးတွေပါရွှေတွေရှိသေးတယ်သူ့မှာမရှိတော့ဘူးသားသမီးတွေခွဲဝေလာကြည့်ဘယ်လိုလဲအဲ့ဒါကြည့်တာဖြစ်တာပဲနှမျိုးတွန့်တွေအခုဆိုတာမဟုတ်ဘူးနော်
ကဲဒါမင်းဘုန်းကြီးလည်းဘာဖြစ်လဲအကုသိုလ်ဖြစ်ရင်ရိတ်တာဖြစ်မှာတကားလည်းအကုသိုလ်ဖြစ်ရင်ရိတ်တာဖြစ်မှာဒကမလည်းအကုသိုလ်ဖြစ်ရင်ရိတ်တာဖြစ်မှာပဲဟုတ်တယ်မလားကဲဒါမင်းအဝိဇ္ဇာဖြစ်တဲ့ယအဘုံညာဖြစ်တဲ့ကာရအဘုံညာဖြစ်တဲ့ကာရဖြစ်เสียအတိတ်ခန္ဓာလူပဲဖြစ်ဖြစ်နတ်ပဲဖြစ်ဖြစ်သေးလားတိရစ္ဆာန်ဘုရားဒီမှာငရေသရိသံပြိတ္တာအဲ့ဒီမှာဘောရမလားမသာမတော်ဒီမှာကဲလိုက်တာပါပဲကဲဘူးလဲချိန်နဲ့စီးပြီဒီနှစ်ွက်နှစ်နဲ့နှစ်နဲ့တော့ပြီးသွားပြီဆိုကြပါလို့တခုတော့ရှိတယ်အာနိသာကြီးကြံတယ်ဗျာဒါလေးသိကြမှာနည်းနည်းလေးဖြစ်ဟောပြီးဒီဘက်ကို3နှစ်နဲ့3နှစ်ခုမယ်နော်အနေသာပြီးနည်းနည်းပဲကျမှာတော့လေ။ဘုံညာပြီးရအောင်။အနေသာပြီးပဲကျမှာတော့လေ။ကဲ။အဲ့ဒါအားလုံးတစ်ချက်ဒီမှာပြသကြစို့နော်။ကဲချင်းစီတော့သာဓုသုံးနေခေါ်ပြီးတော့သိကြအောင်စု။သာဓု။သာဓု။သာဓု။ကဲချင်းပြရတဲ့ကျမ်းမှာချမ်းသာ၍အတိဓုညာလူတွေရပြီးဓကမတွေဓကာတွေကိုဟောတဲ့အခါမှာတော်တော်ပြောင်းပြောင်းရှင်းရှင်းလင်းလင်းဟောနိုင်ပြီးတော့နာမည်ကြီးတဲ့ဓမ္မဂရိကာတွေဖြစ်ကြပါစေဗျာ။